ananda ngaba ku ananda ngaba ku shikho ba yi bhaya shikho ba yi bhaya ananda ngaba ku shikho ba yi bhaya ananda ngaba ku shikho ba yi bhaya di ga ni ho ma ga khong ji du nao song tha ni lwa mye yi ko pe da จุตโตตลกาโทท้าตาปิญญูญัสสอพระยาทะคินกุรุญญัจจีวิปติมาวามาจุตตุยาสะจูมาวากัดตมุบาเรยาสะจูมาวากัดปิรอเนรอมูยามาขอตัมปิติขอปิตายูจองญัสสอพระยาตะรินต้องหนอมูเดจองนอกปาวาริกายูจองกกุตายูจองအဲ့လိုသရင်သုံးတော်မူခြင်းအခါမှာဂောဇကတထေစတဲ့ဒါယကဓာယိကာမအပေါင်းတို့သည်မြတ်စွာဘုရားကိုရောမြတ်ကြီးအားဖူးမြော်ကြောရန်ရောက်လာကြသည်မြတ်စွာဘုရားကိုရောမြတ်ကြီးကြွလာတယ်ဆိုရင်ပဲမြတ်စွာဘုရားမြတ်စွာဘုရားကိုရောမြတ်ရဲ့လက်ရတော်ရာဖြစ်သောရှင်သာရိပုတ္တရာကိုရောမြတ်ကြီးဘယ်မှာသရင်သုံးတယ်လဲဘုရားတပည့်တော်တို့ဆွမ်းစားပြင်ရင်လို့ပါဘုရားရှင်မောကလံဘယ်သရင်သုံးတယ်လဲဖေယရှင်လူယုတ်တာဘယ်သရင်သုံးတယ်လဲဖေယသင်္ကန်းလူချင်းလို့ပါဖဏလူချင်းလို့ပါထီလူချင်းလို့ပါနဲ့တထင်းသူတွေဒါရကာတွေမြောက်များစွာလာကြဖေယရောက်ဖတ်တော့ဖြစ်တဲ့ဒီဝရကဟိုကြည့်ဒီကြည့်ကြည်စမ်းလာလိုက်ကြတာဗျာရှင်မောကလံပွင့်ခြင်းလို့ရှင်သာရိပုတ္တရာလူချင်းလို့သာရိပုတ္တရာမောကလံတို့တော့မင်းမဲ့မြန်းမဲ့လူတွေပေါ်ပါပြီငါရှိကြတယောက်မှမလာဘူးတွေ့ကြသေးတာပေါ့မင်းတို့ကောသံပြီပြီကတရားဓမ္မတွေတွေ့ကြသေးတာပေါ့မင်းတို့တိုင်းပြည်ငါမနေဘူးကွာဒေဝရသူများရဲ့လက်လာပါမှာအတော်လေးညူစုခဲ့ဒီလိုညူစုယုံနေမကတရားနာပရိသတ်ကြီးဒေဝရကနေပြီးတော့ဘုသူထံကတ်မလဲကတ်စရာရှောက်ရှာလိုက်မဖြစ်ဘူးဒီပြင်တထေသူကျမင်းပရိသတ်တွေဟာငါရဲ့ရောက်ဖတော့ဂေါရမဘုရားရဲ့ပရိသတ်ပဲဖြစ်အဲ့ဒါတွေဒီသွားလို့တော့မဖြစ်ဘူးငါကတ်စရာကပင်ပိတာရမင်းရဲ့သားတော်ဖြစ်သောအဇာတတမင်္ဂလာလေးဟာအမတန်ငယ်သေးငယ်ရွယ်သူဖြစ်တဲ့အရဏသုံးပါးလည်းမရှိကတ်သေးဘူးမိမန်းဖတ်မှလည်းသိမသိတတ်သေးဘူးမသိတတ်သေးတော့ဒီအဇာတတကလေးကိုကတ်ပြီးတော့ငါသည်ဆရာတဆူလို့၍အမျိုးမျိုးသောအကြံတွေနဲ့လက်လာပါပေါ်အောင်ကြံစီရရင်ဖြင့်တင့်လျော်လိမ့်မယ်ထင်တယ်အဇာတမင်းမလေးရဲ့ခြံသူတရားနာပိဋကဒေဝရတ်တီဒေဝရတ်ကဇံပင်ရရတယ်နော်လောကီဇာနေပေါ်ကောင်းငင်ပြန်နိုင်နေပိဋကရင်မွေ၅ဆင်းကောင်းမွန်မှမွေ၃ဆင်းမပြင်းကြီးခွက်လက်နှစ်ဖက်မှာမွေ၂ဆင်းခြေတော်နှချောင်းမှာမွေနှစင်မွေ၅ဆင်းဖန်ဆင်းပြီးတော့အမီးချင်းရှက်လင်းပြီးတော့ဒေဝရကဟောတရားနာပြိတ္တကြီးအဇာတတမင်းသားလေးခြေသွားရောက်မွေ၅ဆင်းပပြင်းနေခွဲဟိုလိန်ဒီပတ်နဲ့ဒေဝရရဲ့ရုပ်ပုံကိုမြင်လိုက်တော့မလေးနောက်သွားမလေးတင်းမသူတော်ဟဲ့မင်းသားလေးအဇတတငါဆရာဒီဝရဘယ်မယုံဘူးကြောက်တယ်ဟေးမင်းသိကြောက်လားဟေးကြောက်တယ်မယုံဘူးဒီဝရဆိုရင်ဖြင့်ဒီဝရရဲ့အသွင်အပြင်ကိုမြင်မှယုံမယ်အဲ့ဒီတဲ့မွေ၅ဆင်းနဲ့တန်တန်ကိုဖြောက်ပြီးတော့တရားနာပိသဟောပရိခယာရှိပန်းရက်ထမ်းပြီးတော့ဒေဝရအသွင်ပြလိုက်ဒ
ဒေဝရအကွင်ကိုပြလိုက်မှာဩဆရာဒေဝရတဲတကုအာလူဘောကြီးပါလားအာကူသွားဘယင်းသားမကလို့ဘာဖြစ်ဖြစ်ပေးသက်ရည်နည်းနည်းလေးကို့တဲ့အာကူတိုက်တဲ့ပုဂ္ဂိုလ်လို့ထင်မိဟောအာကူသွားဒီလိုအာကူပြီးတော့ဆရာတဆူကိုယ်ွယ်ခဲ့ဆရာတဆူကိုယ်ွယ်ပြီးတော့လာခဲ့ရမှာဒေဝရတိအမျိုးမျိုးသောအကြံသူ့ပိုက်ချင်းများစွာရှိသလောက်တကယ်ပြီးတော့သူ့အကြံပေါက်အောင်ကြံမှာပေါ့နောက်တရားနာပိဋကကြီးဘုရားကုတော်မြတ်ထံတို့တပိဒကာရမတွေကလည်းရှောက်ကြယဟန်သံဃာတွေကလည်းသိကြသည်သူ့ထံမှာတရားနာပိဋကမဆဲဘူးယထာနဲ့သွားကြည့်လာခဲ့အမြဲတမ်းလို့လို့ဆရာဒေဝရကအစာတသက်ကကူးပဲလေဒီလိုကိုယ်ခွေပြီးတော့နေတဲ့အချိန်ခါမှာသုံးလောကထူထားသဗ္ဗညုမြတ်စွာဘုရားကလည်းပြီးတော်မူတယ်ပြီးပြီးအလျောက်ပဲတရားနာပိဋကကြီးအဲ့ဒီဒေဝရတိငါသည်ဒီကနေ့အဇတတမင်းသားကိုအကြံပေးတော့ကောင်းတယ်အဇတတမင်းသားကိုသူ့ဖေပိန်ပိသာရအသက်ခိုင်းပြီးတော့ရှင်မယင်းလုခိုင်းငါကရောက်ဖတော့ဂေါရမကိုတတ်ပြီးတော့ဖျားလုံးမယ်မကောင်းတဲ့အကြံကြီးကြံလိုက်တော့ဇန်တွေကလည်းကွယ်သွားပြီဇန်တွေပျောက်သွားပြီတရားနာပိဋကနောက်ရှင်မောကလံရဲ့အလုံကျွေးဒါရကဖြစ်တဲ့ကိုကုတကသေတော့ကျွတ်တူစတုမဟာရဲ့နတ်ပြည်မှာနတ်သားဖြစ်နတ်သားဖြစ်ရမှနေပြီးတော့ဒီဝရဇန်သမဘတ်တွေတကူအဋ္ဌိပတ်တွေကွယ်ပြောက်သွားတာကိုရှင်မောကလန်လာလျှောက်ဒီလိုရှင်မောကလန်ကိုလာလျှောက်တဲ့အချိန်ခါမှာရှင်မောကလန်ကနေပြီးတော့မြတ်စွာဘုရားတဲ့ဒီဝရသည်ဒီလိုအကြံမျိုးကိုကြံသဖြင့်ဇန်အပွေငင်းတွေကွယ်ပြောက်ကုန်ပါပြီတဲ့ဘုရားဟဲ့ခြေသားဘုသူပြောကိုကုတသေးလို့နတ်ပြည်ရောက်နေတာနဲ့ဘုရားကြီးတော့လာပြီးလျှောက်ထားပါဗျာခြေသားမောက်ကလာနဲ့နတ်သားလျှောက်ထားသောစကားကိုမထင်မဲ့မြင်မပြုလင်ဒေဝရတိဒီအကျံရှိတဲ့ဆိုတာမှန်ကန်တဲ့ခြေသားဒါကြောင့်သာရိပုတ္တရာနဲ့ဒီခြေသားမောက်ကလန်တို့ယဟန်နေကိုခေါ်ဆောင်၍ခြေသားတော်ဒီတိုင်းမနေကြတဲ့မြို့တဲကိုလှည့်လည်ပြီးတော့ဒေဝဒအပကာသနိယကံကိုပြုကြကိစ္စဘာကံနဲ့တို့ပကာသနိယကံနဲ့တရားနာကိစ္စပကာသနိယကံအပြုခိုင်းတာပေါ့ကိစ္စဒေဝရကတော်တော်ကြာကြတော့ကတိကောက်လှုပ်လာမှာစိုးဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးပကာသနိယကံပြုခိုင်းတဲ့ချိန်ခါမှာတန်ဃာတော်တွေမြို့တဲ့ကြွပြီးတော့ကောင်းဝါးရီနဲ့ပကာသနိယပြုကြပကာသနိယကံပြုတဲ့ဆိုတာကာယကံဝစီကံမနောကံကံသုံးပါးတို့ဖြင့်ဖယားကုတော်မြတ်ကြီးနဲ့အလိုတူဟု၍၎င်းတရားတော်နဲ့တန်ဃာတော်နဲ့အလိုတူဟု၍၎င်းမမှတ်ကြကုန်နဲ့ဒေဝရတိဖယားတရားတန်ဃာနဲ့လုံးဝကင်းကွာပြီးတော့ကာယကံဝစီကံမနောကံတို့သည်ဖယားအဆုံးမှာမနာခံပဲနဲ့သူလှုပ်ချင်ရလှုပ်နေတာပဲဆိုတာတိုင်းပြည်အတိမှပြုတ်ပြီးတော့ပကာသနိယခံကြီးလှုပ်လိုက်အဲဒီလိုပကာသနိယခံကြီးပြုတ်ပြီးတော့လှုပ်လိုက်သောချိန်ခါမှာမြို့သူမြို့သားတွေတဏောဒေဝရနဲ့ပတ်သက်ပြီးမြတ်စွာဘုရားကိုတော်မြတ်အကြောင်းတစ်ခုကိုမြင်တော်မူတယ်နဲ့တူတယ်ပြီးတော်မူတယ်နဲ့တူတယ်ဒါကြောင့်တနည်းကြရင်ဖြင့်ဒေဝရရဲ့အကြောင်းတစ်ခုငါတို့သိလာရမှာပဲလို့ဒီလိုစောင့်ဆိုင်းပြီးလာခဲ့တရားနာပိဋကဒေဝရသည်မြတ်စွာဘုရားကိုတော်များထံကပ်ကပ်ပြီးတော့အမျိုးမျိုးခွင့်တောင်းတော်လဲဘုရားကိုတော်များခွင့်မပေးခဲ့ဘာလို့ခွင့်မပေးလဲပကာသနိယကံပြုတ်ရသည့်တိုင်အောင်ဒေဝရသည်အင်မတန်ဆုံးဝါးရုပ်မှစွာနဲ့ရောက်ပါတော့ဂေါရမမြတ်စွာဘုရားအားတက်တော်ကလည်းကြည်ရင်လာခဲ့ပါပြီ
အမျိုးမျိုးသောတရားဓမ္မတွေလှူတဲ့ပူဇော်ထူးကိုလည်းခံရပါပြီတို့ဖြစ်ပြီးအတွေ့ဘိက္ခုဘိက္ခုနီဒီတန်ဃာဘောင်းကိုသူ့အံအပ်ပါလို့တောင်းခဲ့တယ်ဘုရားမအပ်ခဲ့ဟဲ့ခြေသားဒီဝရတဲ့ငါဤအက္ခသဝကအရာမှာဣတရပိရှင်ကိုခံရတဲ့ရှင်သာရိပုတ္တရာရှင်မောကလန်တို့တော်မှလည်းငါဤတန်ဃာတွေကိုမအပ်ခဲ့သေးပင်လို့သူများရဲ့ဓရွေးပေါင်းမှာသူများဓရွေးပေါင်းကြောက်ရောက်ချင်းခံရသောပင့်အငါဘယ်သို့အပ်ရမည်လဲဘုရားမအပ်ခဲ့အဲ့ဒီလိုမအပ်ခဲ့တဲ့အချိန်မှာပဲတရားနာပိတ္တသူသည်ဘာမဟုတ်တဲ့ဇဏဘုဒ္ဓသာရိပုတ္တရာမောက္ကလန်ကိုချီမြောက်ပြီးတော့ရောက်ဖာအရင်တော်သောငါကူတော့ဂယုမဆိုင်မလေးစားပဲနဲ့အာမပေးပဲနဲ့ပိတ္တအလေကောင်မှဆွေရလေခြင်းလို့သူတန်ဃာတွေသင်ခွဲခဲ့ရန်ညှိုးဖွဲ့ခဲ့ဂိုင်းခွဲခဲ့တော့ပေါ့လေပိတ္တကြီးဒေဝရဂိုင်းခွဲသွားပါလားခွဲသွားပါခင်ဗျာဂိုင်းခွဲရုံမကတော့ဘူးတရားနာပိတ္တနောက်ကြတော့အဇတတမင်းသားထံကတ်ဩအဇတတမင်းသားလေးဘာလို့ဆရာကြီးဒီဝရအေးမင်းဆရာပြောစရာရှိတိုင်းပြည်အုပ်ချုပ်တဲ့ဘယင်ရဲ့သားတော်မင်းမှန်တော့ပေါ့ကွယ်သို့တော်လည်းပေချင်းတရားဆိုတာတချို့အသက်ကြီးမှသေကြတချို့ငယ်ငယ်ရွယ်ရွယ်သေကြရှင်မရင်ရဲ့သားသည်ခီနန်းစည်းစိမ်မိဘရဲ့အမွေအရိပ်အရာကိုခံစားနိုင်တယ်ဆိုတော့လေမင်းဖခင်သည်ပြုံးမနေတော့မသိနိုင်သေးဘူးမင်းဖခင်သေးမှဒီစည်းစိမ်ကိုခံစားရမယ်ဆိုရင်လေအမောင်အဇာတသားအသားမရှိတဲ့အယိုးကိုကတ်ရမခဲ့လို့ချောက်ကတ်တော့ခီနန်းစည်းစိမ်ကိုသာမင်းခံစားရတော့မယ်တို့ဖြစ်သည့်အတွက်အခွန်စီးမရှိသောအသီးအတန်ကိုစားရတဲ့ကဲ့သို့မဖြစ်လေအောင်မင်းကလေမင်းအဖေဘိဝိတာရာမင်းကြီးကိုသာငါကရောက်ဖတော့ဂေါရမကိုတတ်ပြီးငါဖျားလို့မယ်မင်းရှင်မရင်လို့ဆရာကြီးလိုတတ်လို့တော်ပါမလားဟေးမတော်တော်တော်မင်းချီနန်းစည်းစိမ်မခံစားချင်ဘူးလားခံစားချင်ကြောင်းပါဗျာအချီနီးချီနန်းစည်းစိမ်ခံစားချင်ရင်မတတ်ရင်ခံစားရပါမလားတာဟောဆိုးတဲ့ဒီဝရအသက်ခိုင်းအသက်ခိုင်းတော့ငယ်ငယ်ရွယ်ရွယ်ချီနန်းစည်းစိမ်ရပြီးတာပဲလို့ဆရာဒီဝရရှိမှသူ့စိတ်ထဲအောင်းမိပြီးတော့တရားနာပြီးတော့တတ်ဖို့ကြံခဲ့ပေါင်းမှာတန်လျက်ချီကျန်းကနေတော့တန်လျက်ပါတယ်ငှက်ကြီးတော်ဒါများဖြစ်နေမလားမသိပေါင်းချမှာပေါင်းချမှာဒေါ်သိတာဘုရားကသူ့ကိုယ်သူများပြန်ဒုက္ခပေးရင်ခက်ပေါင်းချမှာတန်လျက်ချီသွားချီသွားပြီးတော့ဝင်မလို့အဆောင်တော့တကစောင်းနဲ့ပြီဟာဟေးလူလေးလူလေးမင်းတော့ရောက်လာမလိုက်ဟေးငါအဇတတမင်းသားအလိုကုတော်လေးပါလားကုတော်လေးချင်းတော်ဖက်နေကြောင်းဝင်လာတာတို့ဟေးဘယ်နဲ့တော့မှမဟုတ်ဘူးအဖေနဲ့သွားသားပဲကွာငါဖေထံကသွားတာပါဖြစ်အဆုံးကြက်တီကြားတယ်ဗျာအဖေနဲ့သားတော့မှန်ပါတယ်သို့တော်လေးပဲအင်းကုရိုလေးအရွယ်ဟာငယ်ပါသေးတယ်ငယ်ပေမဲ့လို့လေဒီအရွယ်မှာဖခင်အပသူကတ်သွားရင်ဗမရာဇဝင်ပြန်ကြည့်လိုက်ဟိုတုန်းကဟိုတုန်းကအဖေကိုတတ်တတ်ပြီးတော့ထီနန်းစည်းစိမ်ယူတာတွေညီကအကိုကိုတတ်တတ်ပြီးတော့ထီနန်းစည်းစိမ်ယူတာတွေအဲ့ဒါတွေကိုတွေ့ရှိကြုံကြိုက်ထားသဖြင့်တကဆောင်ကဒီလက်ကိုမြင်သောစကားဖြင့်ကိုယ်တော်လေးဒီချိန်မှာဝင်မို့မသိတော့ပါဘူးကလေးဥမမဲစကပြီးနာကြမတ်တက်ပြေးလေးဆိုတော့ဝင်လို့သိတော့ပါရဲ့ကိုတော်လေးဟိုမိုးသောအာယုံကျင်းလေးတဲ့ခါကျမှခမဲတော်ထံဝင်တာပေါ့ငါခုသွားမလို့သွားကွမပေးနိုင်ဘူးကိုတော်လေး
ရိုးရိုးဟောမှာမဟုတ်ဘူးလာခဲ့ဆိုပြီးကြည့်လိုက်တော့တရားနာပိဋကပေါညာနဲ့တွေ့ရောပိဋကကြီးပေါညာနဲ့တွေ့ပဲဘာတွေ့ဓာတ်တွေ့ဓာတ်တွေ့လာဆိုပြီးတော့ဘုရင်ထံခေါ်သွားဟဲ့ပန်းတဲ့တော်ကသားတော်လေးကိုထွက်ခွန်လာကြမှတ်လားပါဗျာသူ့ကိုမေးမြန်းကြည့်တော့ခါခမဲတော်ထံသွားမှာလေဗျာခမဲတော်ထံသွားခွင့်မပေးဘူးဆိုတာဇွတ်သွားမယ်လို့သူ့ကိုချုပ်နှောင်ပြီးတော့ဖမ်းဆီးပြီးရှာလိုက်တော့ခါပေါင်းချံမှာတန်လျက်ပါလာပါဗျာဒီတော့ဟင်းဘာလို့ဖို့လဲလို့ဆိုတော့ငါခမဲတော်ကိုတတ်ပြီးခင်းနှန်းစည်းစိမ်ယူမယ်ဟေးအလုံးဖရဖရဖရသို့တော်လည်းမောင်မင်းများရှိစေတော့ငါဤသားတော်လေးတန်တေခဆင်အခါကာလတုန်းကမိပယခေါင်ကြီးဝေရေဟိမလဲညာဘက်လဲရုံးတွေကဖောက်တောက်ခြင်းနဲ့ဆိုတဲ့ခြင်ချင်းပြေအောင်သားတော်ကိုချစ်တဲ့စိတ်ဓာတ်ငါကိုယ်တိုင်ဖောက်တိုက်ခဲ့တယ်ညာဘက်လည်းရုံးတွေဖောက်ပြီးတောက်ချင်တယ်ဆိုတဲ့ချင်ချင်းကြောင့်ပညာရှင်များဝေဖန်လိုက်တော့ခါအဇာတော်ရေဝတ္တုမမွေးခွာခင်ကတည်းကဖခင်တတ်မဲ့သားဆိုတာငါသိတယ်လေမင်းကြီးများသိပင်ပညာတော်လည်းပဲမိဘရခေါင်ကြီးကတော့ဖြင့်ငါကဲ့သို့စိတ်တော်မထားနိုင်ပါပဲနဲ့တိုက်ပြစ်အုပ်ချုပ်တဲ့နေလတစုဖြစ်သောမောင်တော်ဗိမိသာရကိုတတ်မဲ့သားဆိုရင်ဖြင့်မမြင်လိုဘူးလို့ဆိုပြီးတော့ဥယျာဉ်ထဲဆင်းပြီးကြောက်တုံးနဲ့လှိမ့်ပြီးထိုးတန်ဒီကိုဖျက်ခဲ့တယ်မင်းကြီးများမိဘရခေါင်းကြီးမဖျက်လေနဲ့ငါဤသားကိုငါမျက်နှာကလေးမြင်ရရင်ကျေနပ်ပြီးငါအသက်ကိုတတ်ချင်တတ်ပါစေတော့လို့ငါကိုယ်တိုင်စောင့်ရှောက်လာခဲ့တယ်သားဟေးဘာလို့လဲခွာငါသားကိုရာဇဝသားဆိုပြီးဖမ်းငါကိုတိုင်မြင်ချင်လို့စောက်ရှောက်ခဲ့တယ်သားမလားပါဗျာဘုရားရှင်တော်မျိုးကြီးရကိုတော်ကြီးအသက်သက်သာခွာတတ်ပါစေငါမွေးတဲ့သားငါသားဟေးဘုန်းကြီးပြဘုရားငါဤသားတော်သည်ထီနန်စည်းစိမ်ကလိုချင်တယ်ဆို၍ဒါပေါင်းချက်မှတန်လျက်ချီပြီးဝင်လာတဲ့သားကိုငါထိနှံစည်းစိမ်အမဲသားတော်ခမဲတော်ကိုတတ်မဲ့ဆိုပြီးတော့တန်လျက်ကြီးကိုဖွဲ့ယူလာတာဟုတ်တလားသားတော်မှတ်လားပါဟုတ်ကြောင်းပါဗျာဟုတ်ကြောင်းပါဗျာသားတော်ရဲ့သားတော်ကိုယခုကဲ့သို့စောင့်ရှောက်ပြီးတော့ကြည်ပြင်းအောင်မွေးလာတာဒီထိနှံစည်းစိမ်ကြီးပေးခြင်းလို့မဟုတ်ပါလားဒီချီနာစီစဉ်ကြီးဒီငါဤသားတော်ကလွဲလို့ဘသူခံစားစရာရှိသလဲ။ตาเอဒီအကြံကြီးမျိုးကြံလာတော့မသိဘူး။သို့ပါတော့လဲချီနာစီစဉ်လိုချင်တယ်ဆိုရင်ပြီချီနာစီစဉ်ငါသားကြီးအတန်တကြီးနဲ့ရရမှာပေါ့။မှန်လားဗျာ။ตาတော်ကိုအခုရာဇဝသားဆိုပြီးခုနေကမှန်ကြမဲကြငေါက်ကြဗျာ။အေးဒါตาတော်စိတ်တိုင်းတော့ဖြစ်စေရ။သားတော်စိတ်တိုင်းကဖြစ်စီရငါဤသားတော်အားရာဇဝသားလူသတ်မဲ့ကောင်းဆိုပြီးတော့ဖန်စီချုပ်နှောင်ပြီးတော့မတရားသဖြင့်စွဆွဲတော်ဥတင်ညာသောပုဂ္ဂိုလ်တွေထောင်သွင်းအကျဉ်းထားချင်လိုက်တာသားရဲ့အပေါ်မှာချင်လုံးလုံးထီနန်စည်းစိမ်ကြီးကလွှဲအပ်ပြီးတော့ပေးလိုက်တဲ့အချိန်ကစလို့မှန်လားပါဗျာသားတော်ထီနန်စည်းစိမ်အပ်ပါလားဗျာအပိကွယ်ထိနာစီစိမ်ငါသားကြီးအတွက်ပဲရည်ရွယ်ပြီးတော့လာခဲ့တာမို့ခမဲတော်အပ်တယ်လေမှန်လားပါထိနာစီစိမ်အဲ့တားတော့ရှင်မင်းဖြစ်ပြီပေါ့ဟောရှင်မင်းပေါ့ကွယ်တားတော်ကြီးတိုင်းပြည်အုပ်ချုပ်တဲ့ဘုရင်မင်းကြီးဗျာဒါပြခမဲတော်ဆင်းအောက်ကိုတောက်လျှောက်ခွဲပြီးရစ်စစ်ဆင်းဆိုပြီးတော့အချင်းခိုင်းသင်ခိုင်းတော့ခမဲတော်ပြင်မော်ကဆင်းရာဇဝတိမောသူတက်ပြီးတော့အမိန်တော်ဒီမှတ်ဘယ်လိုအမိန်တော်မှတ်တယ်လဲတိုင်းပြည်မှာငါရှင်မယင်ဖြစ်ပြီဟောဒီတိုင်းပြည်တွင်မှာရှိသမျှ
လူသားအလုံးရဲ့အပေါ်မှာငါပိုင်ဆိုင်ပြီးတိုင်းပြည်မှာရှိတဲ့ပစ္စည်းဥစ္စာဗန္ဓာမှန်သမျှအခွန်အခန့်ခုသမျှမြေပြင်မှာပေါက်နေတဲ့ပြည်နှံပစ္စည်းမှန်သမျှငါပိုင်ပြီးငါရှင်မရင်လို့သူကြင်ညာလို့တိုက်ပြီးအုပ်ချုပ်တဲ့ဘယင်ဖြစ်လာတော့ခါနောက်နေ့ကြရတော့ဒေဝရထံရောက်သွားဆရာဒီဝရတဲ့ကျွန်ုပ်ရဲ့အကြံကတော့အောင်မြင်ပြီခြိနှံစည်စိမ်ကြီးကိုလွယ်လွယ်ကူကူနဲ့ရပြီလွယ်လွယ်ကူကူနဲ့ရသဖြင့်ကျွန်ုပ်ဘယင်ဖြစ်ဖို့အတွက်ကတော့အောင်မြင်သွားပြီအသည့်အတွက်သာကြံတော့တယ်ဆရာအတွက်သာကြံတော့တယ်ဟဲ့နေပါအုံးကွယ်အဇာတတမင်းသားလေးရဲ့မင်းကဘယ်လိုအောင်လားခမဲတော်ကခင်းနှန်းစည်းစိမ်ကြီးကအလိုက်ပါပြီဗျာ။အော်ခက်လိုက်တာကွယ်။ရှင်မရင်ဆိုတဲ့လူမျိုးဟာခင်းနှန်းစည်းစိမ်လေမင်းသားမှုချစ်လို့ယခုအပ်တော်လဲဒေါသဖြစ်ပြီးကိုခံစားပြီးသားစည်းစိမ်တွေပြန်ပြီးစမြုံပြန်ပြီးလိုချင်စိတ်ပေါ်လာရင်မင်းကိုလေမကြခင်ဒုက္ခပေးဦးမှာပဲ။မကြခင်မင်းဒုက္ခပေးဦးမှာပဲ။အသက်ရှင်နေသမျှအန္တရာယ်ကင်းကင်းနဲ့ထိနှံစည်းစိမ်ကိုမင်းစိုးစံရလိမ့်မည်မထင်တဲ့အဇာတသာနေပါဦးဗျာတဲ့အဖေကိုဒါဖြင့်ဓာတ်နဲ့တတ်ထိုက်လားအဲဓာတ်နဲ့တော့မတတ်ထိုက်ဘူးကွဒါဖြင့်ဘယ်လိုလုပ်ရပါမတော့ဟိုထောင်သွင်းအကျဉ်းထားအစာမကျွေးပဲထားလိုက်ဒီနေ့သေးမှာပေါ့ကွာဒေဝရရဲ့အကြံဉာဏ်အတိုင်းခမဲတော်ကနှောင်ကျိုးတက်ပြီးတော့တရားနာပိတအချုပ်ခန်းနဲ့သွင်းပြီးမိဘခေါင်းကြီးဝေရဟိကတားတားရဲ့မသိဘူးချင်းနဲ့သားရဲ့မတော်ဘူးကျေးဇူးရှင်ကြီးကိုမင်းမစော်ကားလေနဲ့ဘယ်လိုပင်တားတော့လဲမရတာနဲ့ဟောတရားနာပိတထောင်သွင်းအချင်းရောက်ထောင်ထဲရောက်သောခါဗိမိတာရာမင်းကြီးထံသို့သူရဲ့မဲတော်ဖြစ်တော့ဝေးရီမိပြခေါင်ကြီးကလွဲယူဘယ်သူမှမဝင်ရဘူးဝင်ခွင့်မပေးဘူးဒီလိုဝင်ခွင့်မပေးဘဲနဲ့หนีပြီးတော့လာလိုက်တာကြည်တရားနာပိသတ်ကြီးဝေးရီမိပြခေါင်ကြီးကဝိမိသားရာမင်းကြီးတနာကျင်တာတော့မူလုံးလို့ခွန့်နဲ့ပွဲတော်စာထဲသမိန်နဲ့ကပိုက်လုတ်ပြီးတော့ထဲ့ယူသွားအဲ့ဒီပွဲတော်စာကိုကျွေးကျွေးပြီးလာခဲ့တော့ခမဲတော်ကမသေးသိရလားပြိတ္တပြိတ္တဘုရားဟဲ့မင်းကြီးမြတ်ဘုရားခမဲတော်နိုင်ရစံကန်းတော်ကုန်မလားမကုန်သေးပါဘုရားခမဲနဲ့တော့မသိတာတော့မှန်လားပါဘုရားဝိရိဟိမိပြခေါင်ကြီးကဘိုက်ချင်းမှာပွဲတော်စာထဲ့ထဲ့ဆောင်လို့အဲ့ဒါစားရသဖြင့်နိုင်ရွာစံကံတော်မကူနာပါဗျာဒါဖြင့်ခမဲတော်ဒီကနေ့ကစပြီးတော့ထဲ့စရာပွဲတော်စာအတွက်ဂျိုက်ခွတ်နဲ့တကွခပိုက်မှာဘာမှမပအောင်စစ်ဆေးပြီးတော့မှအတွင်းကိုတွင်စေဒီလိုအမိန်တော်မှတ်ကပိုက်နဲ့မဆောင်ရတော့လက်တရားနာပိသခဲဝဲရီသောဘာစီဦးရေနဲ့အကုန်လုံးပြုတ်ပြင်စီမံပြီးတော့ခဲပွဲမုတ်နေကိုကျွတ်တူဆရုံးနဲ့ထည့်သွားဆန်လုံးနဲ့ထည့်ပြီးဝင်တဲ့အချိန်ခါမှာဆန်လုံးနဲ့ကမုတ်နေကိုမောင်ဖျားဖြစ်တော့ဗိမိသာရပွဲတော်စာဆဲအသက်ကမသေးပြားဘူးဟဲ့မင်းကြီးမြတ်ဘုရားခမဲတော်တွင်ထားတဲ့ထောင်အကျင်းတဲ့ကိုဝင်တော့ခါမှာဆံပင်ဖြန့်ပြီးတော့ဝင်မစေမင်းကြီးမြတ်အမိန်တော်မှတ်စရုံးနဲ့မဝင်ရဘူးဆံမင်းဖားရချဝင်ရအဲ့ဒီလိုပြည့်ညတ်တော်လဲမဲဖျားသည်ရွှေခြေနင်းနဲ့သို့ခဲပွဲအဟာရတွေထည့်ပြီးတော့ခြေနင်းနဲ့မှထုတ်၍ထောင်ထဲရောက်တော့ခါကိုကျွေးတော့မသေးပြောင်းအဲ့ငါဤခမဲတော်နိုင်ပါစံကန်းတော့ကုန်မလားမကုန်သေးတော့ပါဗျာဘယ်နဲ့ရောက်တော့ဟဲ့မှန်လားပါဗျာမိဖုရားခေါင်းကြီးရွှေခြေနင်းနဲ့မှခဲဝဲတွေထဲ့ပြီးတော့စစ်တာသဖြင့်သူခဲဝဲကိုပွဲတော်တက်ရသောကြောင့်နိုင်ရမစံသေးပါဘူးဗျာ။
俺一买着，千年没八百呢，为啥？千年没谁家边，千年没谁边呢，为啥？出边那看比大着嘛，对不？千大着嘛，千爷。毛婆呀，这人啥个？地大我们没发现喽。地大呢，撇开把那一个呢，都大一块的地钱那得。俺们的苦肉过几天的大个过得过，得俺大比毛婆呀耶。没得了钱，咱倒霉的主耶，吃饱了。毛婆呀，过节日的面那个片，啊哈那片，俺家呀着麻烦喽。从八七五年的亚南北大，大家听了别阿啥事大的呢？看那个腰比较累，看那个腰比较累，那边弄阿位面个委员，从内腰东阿看嘛，北面大人面积啊，就都是下切的这胡萝卜，挨在路的亚南北大八十多。啊哈拉古为了看那古嘛七七比着出哈拉古追给。出哈拉的看那古嘛七比着追下走。啊哈拉的嘛丁丁那妈的片。没被靠你也看那古古得意的喵喵家不如。那样那也。下那也。毛皮啊，就要把我，就要把我毛皮啊！没别靠你，俺们小呢。这孩子江西来买书的，没没跟毕业呢，上小那个的，那都参加啊，等比完的，大理四千元，我们白龙妈妈比完呢。大理四千元，我们白龙妈妈比完呢。我一大早来。我以为是看人马的苦难暴露，白天弄个桥路嘛，桥路嘛样，俺过来，俺可能眼睛闭着，少少开的木啦，没别靠你，就俺那个木这个大包丢给别买喽，大家苦都接受吃大呗，没别靠你也接受吃大呗，丢完谁着，丢完谁着手臂着，这样那别咱没别靠你看那姑妈。干你喏，那个电来的有没？哎呀，妈呀，那样的也，也比较牛叉。别玩那嘛嘛喽，没意思。没玩那喏，那边家里那边哈那顶顶比较那个样，再干么子一样？哎，美女呀，哎呀，还没着那月上干那够么啦？没够你吧，哎呀，我那叫弄黑。妈那娃姑娘一买回来的，看那姑妈囡囡的，要是穿把电来棉裤，来讲比着啊专家，切丘比嘴的哈扎不着这样吧？那一晚上干到么够没大把片，搞比诈骗，这个那个啥比着没赔呀？看买着是的长短啊，检查的那家都。没问家子那毛妹妹骗来吧你咱有的。也是的那不就咱。哎你路咱有的骗来吧都来。北美大人面积的人讲的小鬼。咱阿北年阿亚大片你比着哪个。咱们后地亚的看啥比着哪个呀阿爷阿天不比我不比那阿大爷的面问比着定定的人骗了。嘿，看没着的啊哈拉嘛别多阿比，那一晚上干到么工地屋了，么工地房呀，本来叫弄黑，么老板看没着的，人家上小鬼着，咱们不压着，看咱你压着，那个人从不比那里叫毛皮，那个天不挖比着，那个天不那里叫毛皮。那片毛妹妹看没着啊人家没想那里啊七八万个站的快擦面接比着没几个嘛几个人家的爹没脑子嘛来抓比站的快没按那咱们
let old chi lo chi ko ga ro lo ma la ba bya ku ro ji phaya jin do myo ji a a pit tha ro ma mu ba ne phaya jin do myo ji mya a a pit yu ro ma mu ba ne ku ro ji ye ta a za ta ta a mai ne chi ba wa ku dha khwe sa che pi lo မိကြီးကကင်းစေဆိုတဲ့အမိကြီးပါလာပါဗျာ။အေးမောင်မင်းများမင်းတို့အပြစ်မရှိကြဘူး။ဟဲ့။ငါဤတတော်သည်ထောင်တွင်းပြီးငါ့ကိုအကျဉ်းထားတဲ့အချိန်ကစလို့တတော်လေးဒေါသပြေရင်ငါ့ကိုထောင်ထဲကလွတ်မှာပဲ။ဒေါသမပြေခင်အတိတရားမဝင်ခင်ထောင်တွင်းအကျဉ်းထားတာတစ်ချိန်ချိန်တော့လွတ်မှာပဲလို့ညော်လင့်နေတဲ့ငါခမဲတော်အာဒီကနေ့မောင်မင်းတော်နောက်ဆုံးကျေးဇူးဆက်ပြီးထင်ရဲ့ပြုကြတော်အမောင်တို့ပြုကြကုန်တော့အဲ့ဒီခြေခါမှာဝေရဟိမိဘယခေါင်ကြီးကလည်းအကျင်းရဲ့အပြင်ဘက်ကတခါဝါကနေပြီးတော့မောင်ဖျားကိုကြည့်ပြုကြတော်အမောင်တို့ပြုကြကုန်တော့အဲ့ဒီခြေခါမှာဝေရဟိမိဘယခေါင်ကြီးကလည်းအကျင်းရဲ့အပြင်ဘက်ကတခါဝါကနေပြီးတော့မောင်ဖျားကိုကြည့်မောင်ဖျားတနာတော်မူလိုက်ရဲ့ချင်းမောင်ဖျားမောင်ဖျားဒီဒီသားတော့ဖြစ်သောအခါတားမြစ်ပြီးတော့မျက်ခွန်းလေးကြည့်ခြင်းနဲ့ဆိုတာနဲ့အခုတော့ကြည့်လို့အားရပါလားမောင်ဖျားကိုသားတော်ရဲ့မြတ်တာကိုဖူးမြလို့အားရပါလားမောင်ဖုရားရဲ့ကိုမွေးတဲ့သားကကိုကိုယခုလို့နောက်ဆုံးကျေးဇူးတွေဆက်ပါဖို့လားလက်မခုနာပေါက်လို့ဘယ်ထိန်တော့အချော်တော်မှာချော့မရတဲ့အချိန်ခါမှာမောင်ဖုရားကိုယ်တိုင်ငုံပြီးပြစ်လိုက်တော့ခါအာငွေ့ကြောင့်ဤရော့လို့တိတ်ပျော်ပြီမယ်လို့ထိုးပြီးရခံတွင်ပောက်ကြတော့ခါထွေးပြည့်ရငါသားလေးနိုးကြည့်ရဲ့လို့အဲ့ဒီပြည်တွေကိုမြို့ချကြတဲ့ကျေးဇူးတွေအခုဆတ်တာထင်ပါရဲ့မောင်ဖယားမကြည့်ပါဘူးမဆူရပါဘူးငိုမဘောဝေရဟီကြီးငိုပင်မဲ့ပေါ်ပိဋ္တဘေးကနေပြီးတော့ကြည်ကြရှုကြတဲ့နန်းတွင်သူနန်းတွင်သားတွေစီမျက်ရည်ဖြိုင်ဖြိုင်ကြလို့ဩရစ်စတဲ့သားဘယင်လုံရတော့လဲတိမတိနိုင်ခွင့်နဲ့အသက်ကိုမသိမချင်းတတ်တော်လာကိုဒီလိုမသိမချင်းတတ်တော်လာကိုလို့ဆိုပြီးတော့ဘေးကဘသူမှမျက်ရည်မကြပဲမနေနိုင်ကြလို့ဝိုင်းအောင်ပြီးတော့နန်းတွင်သူနန်းတွင်သားများသည်စူပွက်ကွာအောင်နားကွဲမတက်တချို့လဲဟောငူရငိုပင်မဲ့လို့မရပါဘူးပြိတ္တငိုပင်မဲ့လို့မရပါဘူးပြိတ္တဘာလို့မရတာတို့ဟိုးနောက်ဘဝကစီရီအပြင်မှာခြေနှင်းစီးကြတဲ့ဝိဘကပါလာသည်ပိမိတာကဖရားဘောသွားသတိထားသွားလဲဇေရီအပြင်မှာခြေနှင်းစီးကြတဲ့ဝိဘက်ကံကားတော်ရဲ့သတိသုံးဖို့ခင်းထားတဲ့နေရာမှာရှွံ့ညွန်နေပေးနေတဲ့ခြေတော့နဲ့နင်းခဲ့တဲ့ဝိဘက်ကြောက်စရာဟေးခုခေတ်တော့ကွာသူစိန်ဘူးကိုလက်တဲ့ဆန်းနဲ့ကြက်ပေါင်ကွာမင်းတို့အတွက်တော့ငါသိပ်ပြီးတော့စိုးရိမ်နေပြီ။ဖယားဘောကရွှေကိုခွာသည်ဖယားကရွှေကိုပုတ်သည်သူ့ကိုခွာသည်မိเจ้าတွေကိုဖြုတ်သည်ဝါယာရိုးတွေကိုဖြတ်သည်ကလထိုင်တွေကိုခိုးသည်အာကောင်းတော့ပါဘူး။ဒါကြောင့်ကွဲဗုဒ္ဓဂန်းတင်မာရီတဏှာလွန်းလို့ပြိပိတာရဘယင်တကယ်ကြတော့အမှန်ဖယားစုတာကိုကွာဖယားစုတာအဲ့ဒီဝိဘက်ကွာခြေဘဝဓာတ်ခွဲတဲ့ဒံရနဲ့ပဲအဟောဗုဒ္ဓအဟောဓမ္မအဟောတန်ခေါ်လို့
ဖယားတရားတန်ခါရဲ့ဂုံကျေးဇူးတွေကများစွာပွားများ၍တရားနာပြည့်စုံနိုင်ရစံကံတော်ကုန်ရပါသည်ဒီလိုခမဲတော်မင်းတရာကြီးနတ်ရွာစံကံတော်ကုန်းပြီတဲ့နောက်တရားနာပိဋကရင်ခမဲတော်မင်းတရာကြီးကလည်းကျွတ်တူဟိုဒီဘုရားကနတ်ရွာစံကံတော်ကုန်းတော့နတ်ပြည်မှာရောက်တယ်ပိဋကပိဋကကြီးဘယ်မှာရောက်တော့ဟိုဇဝနတပ္ပဆိုတဲ့နတ်သားသွားဖြစ်ပါအဲ့ဒီလိုဇဝနတပ္ပဆိုတဲ့နတ်သားသွားပြီးတော့ဖြစ်ရတော့လည်းပဲဒီကသားတော်ရဲ့အပြစ်ကတော့ဘယ်လိုနည်းနဲ့မှမခံမဲ့နေရမဟုတ်မဟုတ်ပင်မဟုတ်ညာတော်လဲဖယားထံမှာတရဏဂုံတိမဲ့အစတသကိတ္တကြီးဖယားထံမှာဘာတိမှာတော့ဖယားထံမှာတရဏဂုံတိမဲ့အစတသအဲ့ဒီအစတသတိဒီလိုခမဲတော်အနတ်ရွာစံကံတော်ကုံကြောင်းနဲ့သူမပြီးသေးမသိတဲ့အချိန်မှာပဲတရားနာပိဿာလာပြီးဟိုကကျွတ်တော့ဟိုဘယင့်ထံတော်ဥတင်မဲ့ဇာတမန်ပေါ့လေဟိုတည်င်းပေးဆက်သားပေါ့ခုခေတ်လိုပြောရလာပြီးပိဿာအဇာတကမင်းရဲ့မိပယခောင်ကြီးမှာကျွတ်တူကုရိယဘဒ္ဒဆိုတဲ့သားလေးဖွားမြောက်လာတယ်။အဲ့ဒါမင်္ဂလာသတင်းလာဖို့။ဟိုကလည်းခမဲတော်နိုင်ရစံကံတော်ကုန်တဲ့အကြောင်းသတင်းလာဖို့အဲ့ဒီလူနှစ်ယောက်ဆုံကြ။အဲ့ပြပါတို့။သတင်းကွာဘယင်ထံသွားဖို့လို့ဘာသတင်းတော့ဟာ။အေးဘိမိသာရမင်းကြီးနိုင်ရစံကံတော်ကုန်ပြီကွာ။ဟေးမင်းကအမင်္ဂလာမင်္ဂလာမရှိဘူး။ဒီမဲ့ကိုဥရိယဘာသာမင်းသားလေးဖွားမြောက်တော့ဒီမင်္ဂလာသတင်းငါသွားပြီးတော့အရင်တော်ဦးတင်သွားပြီးအရင်တော်ဦးတင်သွားပြီးအရင်တော်ဦးတင်လိုက်တော့ခါမှာသားတော်လေးဖွားမြောက်တဲ့ဆိုတဲ့အတန်ကြားလိုက်တဲ့အချိန်ကစပြီးတော့အဇာတပတ်ခန္ဓာကိုယ်တကူလုံးချက်ပြီးမူးရင်းနေထအကျော်ပေါင်းတစ်ထောင်ထုတ်ထုတ်ရောက်ဖြစ်ချစ်ရှင်မေတ္တာတွေပွင့်ထွက်မတတ်ပြိဿပွင့်ထွက်မတတ်သူသားကြတော့အဖေကိုတတ်ထားတဲ့သားဟန်ကြပြီငါဒီသားတော်လေးဖွားမြောက်တယ်ဆိုရင်ဖြင့်အိုးဝလဲတော်မနိုင်ဘူးတရားနာပိဿကဗျာကရဇုတ်ပြီးအဆောင်တော်လေးရောက်တော်လေးအားကလေးပွေရှင်လိုက်တာငါဒီသားတော်လေးငါပဲလို့ချင်မမသိပါဘူးမဲဖရာကိုမေးမယ်ငါဒီခမဲတော်ကြီးငါခဲ့စုပဲငါအပေါ်မှာချစ်တယ်လားဆိုတာမေးမှာပဲဝိရဟိမိဗျာကြီးထံကွာမမေဖျားတဲ့ဟောဒီကြည်သာမောင်သားတော်လေးသားတော်လေးကိုတိတ်ပြီးတော့ချစ်မြတ်နိုးသောဖျားခမဲတော်ဖြစ်သောဘိမိသားရာမင်းကြီးသည်သားတော်ခဲ့သူသားရဲ့အပေါ်မှာချစ်ချင်းမေတ္တာများကြီးမားပါရဲ့လားဖျားလို့မေးရောပြိဿကြီးမေးတော့လေမိပယခေါင်ကြီးကဝေရေဟိဖြေမစီနိုင်ရအဲ့ဒါကတော့မဟုတ်ပါကွာမမအေးတို့လူနော်တို့ကတော့မတော်ဘူးဟာအဇာတတ္တိမိခင်ကိုမေးတော့မိခင်ခင်ဗျာယင်တို့မနာဖြစ်လို့ตาယုတ်မင်းယုတ်ဒီလိုယုတ်တဲ့ตาလောကရှာလို့ရပါမလားတဲ့ခမဲတော်ဒီပြစ်အပေါ်ဘလောက်ဖြစ်တယ်လဲဆိုရင်ဖြင့်လေယုံဝေဖောက်တောက်ခြင်းနဲ့ဆိုတဲ့ချင်းချင်းကြောင့်မင်းယုံမာကြီးရဲ့မင်းခမဲတော်လေယုံဝေကိုဖောက်ပြီးတော့တိုက်ခဲ့တဲ့ကွဖွားမြောက်တော်မူလာတဲ့အချိန်မရောက်ခင်မှာဖားပြင်းတတ်မဲ့တားလို့တည်တော်လဲဟောဒီငါအမေကမင်းယုံမာကကိုမကြည့်ကျင်လို့တန်တေးကြောက်တုံးနဲ့လှိမ့်ပြီးဖြစ်တော်လို့မဖြစ်နဲ့တားတော်ရဲ့မျက်ခွန်မြင်ရရင်ငါကျေနပ်ပြီးတတ်ချင်တတ်ပါစေလို့မင်းခမဲတော်ချစ်ချင်းမေတ္တာကြောင့်မင်းဟောဒီလူပြေကိုရောက်လာတာကွယ်မင်းယုံမာကြီးရဲ့လူပြေရောက်လာပြန်မှာတော့လေဘယ်သူမှချော့လို့မရကြည်စမ်းမင်းလက်မှာမင်းလက်မှာကြည်စမ်းအမယုတ်ကြီးအဲ့ဒီလက်မှာမှာခုနာပေါက်လို့ပြည်တွေတင်းနေတာအဲ့မပြောတာဘယ်သူချော့လို့မရတာ ਨੇ မင်းခမဲတော်အခရွင်ငုံပြီးတော့ချော့လို့
ချော်လို့တိတ်ပျော်ပြန်လို့လေပြည်တွေပါဇာထဲပေါက်ကြတာတော့ထွေးမပြဖဲနဲ့ထွေးပြင်ငါသားလေးနှောစီရဲ့လို့ပြည်တွေပါဇာထဲမှာမျိုးချပြီးတော့ကျွန်တော်ထီအောင်ချစ်ချင်းမေတ္တာကြီးမာတဲ့ဖာခင်ကိုလူရောမကြီးလူရောမကြီးမင်းပါရဲ့ဘူမာဘောဝိသယေ အဲ့ဒီလိုလဲပြောလိုက်ရောအိုးအဇာတသဘာပြောကောင်းမလဲဘုရားကြီးခုံပေါက်ပြီးမြေကြီးအောက်ကြလို့ကြာမမသိမြေကြီးဘောခြေချလို့ခြာမိမမသိမဖြစ်ဘူးဆိုပြီးတော့ခမဲတော်ထံတအားပြေးပြေးပြီးတော့ဟဲ့ဟဲ့ဟဲ့မောင်မီးပြားငါခမဲတော်ထောင်သွင်းခြင်းထားတဲ့နေရာလှူလိုက်ကြဟဲ့ငါခမဲတော်ရဲ့ခုလှူ ဘာလေးကိုယ်ရုံးနဲ့ကြပါဘောလားခမဲတော်ဖျားနှောင်းပြီဖျားနှောင်းပါဘောလားအဘာလေးကိုယ်ရုံးနဲ့ပြီဖြစ်မှာရဲ့ဆိုပြီးတော့ဝယ်လဲတော့မနိုင်ဘဲနဲ့ဟိုပြည်ဒီလွားနဲ့အယူတော့ပိုင်းဖြစ်လို့ဒုက္ခရောက်နေသောခါမြင်ညာရှိသောမင်းချင်းများကမှန်လားပါဗျာကိုတို့တလောက်အပူမီးမတောက်ဘဲမှားမိတဲ့လက်စကူးနေရင်ကိုကိုကိုဒုက္ခရောက်ရပါလိမ့်မယ်ဗျာ ဒီအပြစ်တွေပြောက်ပါလိမ့်မယ်ဖရာလူသရောဦးတင်လိုက်တော့ခမဲတော်အာကောင်းစွာမိသိင်ကြိုသည်ကောင်းစွာဖုန်ကြီးသိင်ကြိုတော့ဘောရှင်မြေနိုင်ရဆံကံတော်ကုံသွားတဲ့အလောင်းကြီးပြုစုသိင်ကြိုပြီးတဲ့နောက်ဒီဝရထံရောက်ပြန်ပြီဆရာဒီဝရကျွန်ုပ်ရဲ့ကိစ္စကတော့ခမဲတော်နှက်ရဆံကံတော်ဂုံးလို့အန္တရာယ်မရှိတော့ပြီ အရှင်တာဝန်သာကြံတော်သည်ဖရာလည်းပါမှယူသည်လေးစားရမှန်းသိဘူးအရှင်တာဝန်ကြံနေဆိုတော့ဖရာတတ်တော်တဲ့ဒါပါပဲရှင်းရှင်းကဖရာတတ်တော်တဲ့ကိုရောအလုပ်ပဲရှိတော်တယ်အဲ့ဒီချိန်ခါမှာလူပေါင်း30လေးသမားတွေအလိုရှိတော့ကွာဟဲ့လိုက်သွားကြလေးသမားတွေခေါ်သွားမင်းတို့နှစ်ယောက်ကဗယ်လန်းကသွားပြီးတော့ဂေါတမကိုပြေး အဲမင်းတို့ကဘယ်လန်းကသွားပြီးတော့ဂေါတမကိုပြေးနှစ်ယောက်တည်းတည်းလေးယောက်တည်းတည်းရှိယောက်တည်းတည်းလို့ဘုရားဂေါတမကိုတတ်တဲ့တရားခံအစ်မပေါ်အောင်ဆိုပြီးတော့လူခွဲလွတ်တယ်ဒေဝရအကြံလည်းမသေးဘူးမသေးမလို့ဘုရားတက်ကျဲတဲ့လူကိုအဲ့ဒီလိုတရားနာပြိဿလွတ်လွတ်ရမှနေပြီးတော့လေးသမားတွေသွားပြေးများကဘုရားထာမရောက်ဘူးလမ်းနဲ့ပြောက် ဖရာကိုယ်တော်မြတ်သူများပယောကနဲ့သေနိုင်တဲ့ဘဝမှာမဟုတ်ဘဲနဲ့ဗုဒ္ဓနာဇီဝိတ္တနာသက်ကကေနစီအန္တရာယောကတုံနာသက်ကဘယ်သူမှမတတ်နိုင်ဘူးပြေးသားကြီးဖရာကိုယ်တော်မြတ်ရဲ့အာယုခွန်တဲ့အသက်တော်ကိုသူတော်သားတို့သေနိုင်ရဲ့လားသေနိုင်ပါဘူးလေးသမားတွေလည်းဖရာထံရောက်ပြီးတချို့ကြွတန်းဝင်ကြလေးနဲ့ပြည့်လို့မရတော့တရားနာပြိဿကြီးဟောဒီဝရ လူများစွာခေါ်ပြီးတော့ဂိတ်စကုတောင်ပေါ်ကနေဆက်ရန်တရားကြီးဆင်ချောက်တုံးကြီးလိတ်ချာအေးရမကြောက်တုံးကြီးကိုအေးတိုက်ရောက်ရှိလာမသိဘူးမှန်ကြည့်ရတာလေမြင်တာမဟုတ်ဘူးစာထဲပါလို့နဲတဲ့ကြောက်တုံးကြီးမဟုတ်ဘူးကြောက်တုံးကြီးကြောင်ပေါင်းဆင်ချတော့ဘုရားဇင်းညာကြွနေတော့အဲ့ဒီကြောက်တုံးကြီးလိမ့်ကြလာအောက်ကမြေကြီးတဲကတောင်ထွန်းတစ်ခုထွက်ပြီးတော့ခံတယ်အောက်ကတောင်ထွန်းတစ်ခုကြောက်တုံးကြီ
พยาแต่มาเสียเอาทุบปีขันเนี่ยกูต้องทุบเนี่ยตัวปีแต่ไรกันจะขันเนี่ยเจ้าชะกันเส้นทุบปีพยาชิวมาดูดูจริงจริงไอ้รำก้าวเนี่ยตัวที่ทุบปีรถยานาปิดตาจุดตัวตีมาเย่มองเชิดตัวเสียเสียชีวกะเวรีตาเราเมียนี่บ่เบียตุตาอภัยเมียนาเนี่ยตาลาวุรีตีจันสามาเนี่ยย่ารากูเวรีตาเราเมียนี่ผิดตัวจุดตัวเสียเสียชีวกะกันเนี่ยพี่น้องดิฉันมาเราตัวเสียดีเรากูเก็บมาเนี่ยพยากรณ์เนี่ยบริเนวันสันเอาตูลุกตัวเลยไปพยากรณ์เนี่ยบริเนวันสันเลยพี่น้ามาพี่ผู้ดีได้เนาะ
ဒီတိုင်းမဖြစ်ဘူးလူတွေသခိုင်းရတာလည်းခံမကြဘူးသူတို့ကဖခေါရမဖရသွားသရင်နဲ့ဘယ်နဲ့ကြောင့်ကိုမမတရားဖို့တရားတွေရရကုန်မှမသိမဖြစ်ဘူးလူတွေခိုင်းလို့ကြမ်းကြုတ်တဲ့နာလာဂီရိဆင်အရက်တိုက်ပြီးတော့တတ်တာကောင်းတတ်တာကောင်းနေဟဲ့အမောင်သာတသနာလာဂီရိဆင်နဲ့ဂေါရမကိုတိုက်တတ်မယ်စီတော်ဆင်ပေးအာဆင်းနေမြင်းနေများထာဆင်းနေများထံသွားပြီးတော့ကိုတော်ကြီးသဘောတိုင်းပါဗျာဟဲ့ဆင်းနေများနာလာဂီရိဆင်ကိုအရင်တုန်းကပင်တို့အရက်ဘလောက်တိုက်လို့ရှစ်လုံးတိုက်ပါတယ်ဗျာရှစ်လုံးပလင်းနဲ့မဟုတ်ဘူးအိုးကလည်းဆင်တောက်တဲ့အရက်အိုးဆိုတော့ဘလောက်ရမသိဘူးအခုလူတွေအရက်တောက်တာဆင်မမှီဘူးငါဒီတိုင်းဆိုရှိတယ်အဲ့ဒါတပြန်တော့ပြီးတော့ဆက်ရှစ်လုံးတိုက်တယ်ပြေသာအရက်ဘယ်နှလုံးတိုက်တာဆက်ရှစ်လုံးပါဗျာအရက်ဆက်ရှစ်လုံးတိုက်တိုက်ပြီးဆင်းနဲ့တိုက်သမယ်ဆိုတော့တရားနာပြိဿရေဘုရားကိုရောမြတ်ကြီးညိုတဲ့ပုဂ္ဂိုလ်များကဘုရားကိုရောမြတ်နဲ့သံဃာတော်တွေထံဒီတရင်ပို့ဘုရားမကြီးညိုတဲ့ဒိဋ္ဌိသာဝကတွေကတော့ဂေါရမသေခြင်းစုသေတာတော့လှလှကြီးမြင်ရတော့မကွာအေးတို့ဆရာဒီဝရကဆင်းနဲ့တိုက်သမယ်ကွာနဲ့တချို့ကလည်းပဲသေသခြင်းနဲ့ခက်တယ်နော်ပြိဿမကောင်းတဲ့ဘက်ကလည်းမကောင်းတဲ့အပိုင်းကလည်းသူဟာနဲ့သူတို့ရှိနေသေးတာကိုဒါပေမဲ့လို့ဘုရားကိုယ်တော်မြတ်လက်ထက်တုန်းကတော့အင်းတရားမဆယ်ရာခိုင်နှုန်းတော့တောင်းရှိခြင်းမရှိပါပါနော်အခုတော့ဖြန်းရကြီးတော့ဖြစ်နေတယ်ထင်တယ်တမယာလီချက်ချမ်းွယ်ဘုဘက်ကလည်းချင်းဒီဘက်ကလည်းချင်းခွက်ကြနေပြီပြိဿအချင်းဘက်အချင်းဘက်ကြီးဖြစ်နေပါတယ်ကြည့်အခုတရားနာပြိဿအဲ့ဒီကဲဆိုရှင်နဲ့တိုက်မယ်ဆိုပြီးအကြံရှိတော့ဒီလိုဒီလိုနဲ့တရားနာပရိသတ်ကြီးမြတ်စွာဘုရားကိုတော်မြတ်ကလည်းကြွားကိုကြွားမယ်။လာလျှောက်ကြတယ်မကြွားဘူး။ကိစ္စမရှိဘူး။တက္ကရကမတို့သင်တို့ဒီကနေ့နာလာဂီရိဆင်ငါဘုရားဆုံးမတာကိုမြေဝါထင်ထင်တွေ့မြင်ရတော်မူ။ငါဘုရားကိုတော်မြတ်သည်ဆွမ်းခံရင်နာလာဂီရိဆင်ကိုနှိမ်နှင်း၍ဆွမ်းခံခြင်းအမှုမပြုရတော့နဲ့သင်တို့ဒီကနေ့နာလာဂီရိဆင်အောင်မြင်ပြီးတော့ခါကြောင်းလာဖို့တဲ့ဆန်းကိုပဲငါဘုရားဖုံးပေးရလိမ့်မယ်အမိန်တော်ရှိပြီးတော့နောက်ပါတန်ကားတော်ကြီးနဲ့ကြွားရှင်သာရိပုတ္တရာရှင်မဟုတ်လားလဲပါရင်ကြီးတော်အနန္ဒာလဲပါတယ်ပါပြောကောင်းမလဲနာလာကြီးကြီးဆင်အရက်တိုက်လိုက်တော့လေမုံယိုပြီးတရားနာပရိသတ်ကြီးတခါတည်းပြေးလိုက်တာဆင်ကောင်းမမြင်ရတော့ဘယ်နေရမလဲပရိသတ်မြေကြီးကမြုံမုံနေနဲ့အခိုးတွေနဲ့တခါတည်းထုံထုံဖာအာအိုတဲအိုတင်းကုတ်ကူတွေအကုန်လုံးဖွဲချိုဖြတ်ပြီးတော့တခါတည်းမူချူဆက်သွားလောင်မီးများကဲ့သို့ကြောက်ခမန်းလိလိခင်ဗျားတို့တို့အဲ့ဒီလိုနေရာသွားမမြင်မိလို့ပေါ့ပြိဿာမြင်လိုက်ရင်တက်သေးလောက်တယ်သေးလောက်ဟုလားပြိဿာဟာနာလာကြည့်ရစင်ဖြစ်ပုံကမြင်ရရင်သေးတာပေါ့မြေမွတ်တောင်ကူတရားဝဲကြုတ်ပြောသားနဲ့တနည်းဟာအလဲကောင်နွားဝင်တာတော့ကိုယ်ကရာဖြစ်ဒါနာလာကြည့်ရစင်မဟုတ်သေးဘူးကြည့်ပြနာပြိဿရေအဲ့ဒီတဲ့တော့တအားပြင်းပြီးတော့အလာမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းမြတ်စွာဘုရားတဲ့ဖခင်အံဖခင်ဤတာဝန်များစွာကိုသာအကြီးဆုံးပြီးယူတိုက်ပါတဲ့နာလာကြီးရှင်ဘုရားတပည့်တော်နှိမ်နှင်းပါမယ်ဗျာအဲ့ရှင်သာသာဝကအရာလည်းတပါဗုဒ္ဓအရာလည်းတပါသင်အသာနေသင်အသာနေရှင်မောကလန်ကလည်းတခုနဲ့အဘိဓမ္မာနေမြမှာပဲဗျာအခြေသားသားလေးနောက်များစွာသောတရားနာပိတာယဟန္တာကြီးတွေခွင်တောင်းတော်လည်းမပေးဘူးဒီထဲနာလာကြီးကြီးဆင်ကတအားပြေးလာတာမိမတယောက်ကဦးချောင်ချောင်နဲ့ကလေးလေးပွေပြီးအလဲကောင်ကဆရာနဲ့နာလာကြီးကြီးဆင်အလဲကောင်ကနာလာကြီးကြီးဆင်ပြီးမလေးတော်မလေးမလေးမလေးဆိုပြီးဘာပြောကောင်းမလဲကလေးချပြေးအဲ့ဒီမိမပြေးအဲ့ဒီမိမပြေးတော့ဆင်ကဖျားမလိုက်ဘူးအဲ့ဒီမိမတွားလိုက်မိမတွေလည်းပေါက်ပေါက်ရှာရှာအဲ့ဒီနဲ့ရောက်သွားနော်အဲ့တဲ့ရုပ်တော့အဲ့ဒီမိမတအားပြေးလိုက်ပြေးလိုက်တော့မှမျက်စောဖះကချစ်သားလာလာကြည့်တည်းတဲ့တနေ့တနေ့အရက်ရှင်လုံးတောင်းနေကြတဆတိုးပြီး16လုံးတိုက်ထားခြင်းဒီငါဖះတတ်ဖို့မဟုတ်ပါလားတဲ့တပါးသောပုဂ္ဂိုလ်တတ်ဖို့တင့်သခင်ကတိုက်လိုက်ပြီးမဟုတ်ငါဖះတတ်ဖို့တိုက်ခြင်းကြောင့်ငါဖះထံကလာခဲ့တော့ချစ်သားနာလာဂီရိဆင်သုတ္တဟာပြေးလာရှင်အာနန္ဒာကလေမြတ်စွာဘုရားတော်ဒီဆင်းဒုက္ခပြေးတာကိုမခံရဘူးသေခြင်းသေငါသေပါစေနောင်တော်ဘုရားမသေးရဘူးနဲ့
你都安娜娜个谁干你的阿鬼哈？不要过着那个嘿，你都安娜娜下了，不要捂着嘴呢，嘿，你都安娜娜下了，没了。那不要不要的这个，不内蒙嘛，你都安娜娜陪着，别说不要过着那个，那拉你的钱，谁干你下了？哎，其他那拉狗的嘞，那长了，那拉狗的要是钱那撇大的呀，那比那不要些读文读的，也是混几个这个面的，好不要吧啦。你在比啊不要了金牛的话身体金莲的话的我到他的母里那里要花他出也到这路里来金牛过我后天他出不老爷那里我碰一面慢花慢花的他慢的路比较他出不慢的路啊发表的阿里下里的那个人碰路啊比较花这都碰一下别呀我们露露好的朋友路啊撇着说着了啊那可那我们路也不好的了妈你到了本来路那么多啊也那么多这个啊这路妈妈妈不朋友路啊撇着啊就这个路啊撇吧撇妈那边到了那我们路也不路标嘛哎也到了的千里啊出来过了边塞家的哭到的路的千万没不给的读读那原来阿弥陀那么不是太太那时候不要个心无根我好像来个脸的那比其他那来的那我干嘛刚才用这个地方我还要来对的就当我问那些这里上来比较皮亚的等你地方地路外面阿哥的我的比也是讲究不要么这个为啥你到你们所言那不完全这个地方面子还要么亲近了这里他了去大叔说好别在意，哎，你呀嘛，那垃圾的，路出现多大碗地砖那个的有，这里上去到哈，那毛的面积的有有比较多，看那个我偏街路偏下场嘛，我把地了，当然那个地砖把的给他，那垃圾的偏街的，面刷偏下古罗面场嘛，路面个都都都比较，当然那个地砖着。不要过了你要记那老弟的钱啊抽得到没得手臂记你家的这边摸个带摸个带摸个这台摸个那个摸咱们就能忘记一下那老弟的钱你不要过了你要写着吧路面我多比着写口的给他打过你来着哦我们要加龙路来口的话也低路王娃的别回家也让那里别回到单独比的路阿米亚的树回来家的别西里哈这样那边的那拉鱼的钱你们没亚的那拉鱼的钱你有碰到过那那拉鱼的钱你呢那是那个地比的变作培养过的那个地别西米亚的话的嘎呀干西米亚的车都变要死的的非常来的。哎你说的样子不是的。那拉鱼的钱呢带的路了没呀白路嘛没呀着这我的来爱将爱了。这我的爱将爱有那么个。没啥爱有我的路乱木的天乱木啊。马高呢阿江那个江里盖那培养过人家成都菜多你说培养过人家都小茶的你说培养的也很当阿的当把的女娃子培养你有那句话呢干比我们女娃子呢都受得苦当你说不要过了你哭没丢啊人家我的那句没去把你呢干嘛我的不要过了你哭没丢给我的当你你这个人我的那你在没有用吗没必要你你你我这个没好当我的你啊你我那有那干的流行人都啊把这边家的钱不要那么看
Now the car devarajiga nebido swan sare niya maleve swan khan sabazi re jang la pure swan ugdivari sabazi ne. Pina pite swan gum sabazi ne. Paya lama khan. Radiyashilo la pina swan gum sara paya kuro ne apyam shi vure. Dara paya tu ma paya. Now tingan wite niya maleve tangari pandagu tingan na wipazi. Tautan za tingan wama lule gong man kwa jare. Down that war, let alone don't know Saturday. A whistle did pass that tribute with us. Eat it. Lude, flute. Gavala, a sashi, though. Oh, Pegariba, a sashi, though, thing on him with us in it. Era, pay a lemma come. But the good thing I do this on a book with the witch and whip. My witch and look. The Garuma, Lude, done it. Thing on women's men of Yakuru, a quint you get. And I don't do that, Gupayaga, Mabe, Sana. Now the car tipping him, Mother Nevazi, and Ludis, how big a jowny, Manevazi, eh? Do what I got. Payaga never come. Do Bobby Saja, the Radiashi looks out, Luda, and say they go, Lulu, the Garego, Lulu, Duvazi, Payago, Yaga. Do what I got, never come. Now the car, do what I got, Nevido, number Nama. Nijibo pong nere, nibo asa asa uda sabazi, with that jet nah. Sabazi, eh, does who that you were up? How dare you be over there, Daniel Payan a vina his arm, yam. Payaku don't yaga lemma kangu. Any lo lemma cannot do danga think where of me. Lagaja. Nga yau paro gora mane gain kwe vi, atin kwe vi, tanga rego kwe aung tanga bireka gani go lo la vi. Di tanga bireka gani lo la ro, phaya kuro nyaka tari putra maugala no. Ema tanji mare garu kangu tu kiu la vi. Kiu la ro dagara mare vi, makau no sayago go kwe mi ga. Macaune, Lando, like be, took a deep one. I young Yayu, Nayua, Dugatina, Mapu, the gun, baby, little D. Though he went, I don't want him, Mother Nava, and then no D. Dine, Yamala, Noaja, so be Piago, Yatu. Lotashin, Aribo, Yashimoga, and Guru, Yatu, Juanwa. They were not Tangu, Shinaribo, and Juanwa, they were a jiga. Do the beauty, yo. Hey, Niala Homa. Lay out all your lonely red naripo da da. Gorama, she got nebido. I could not tango laila weed. Do ting at the mule. Neari vari bail. Do I let the yari hall, the raga. Now taripo da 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 and I young ape ome, the tangari diaho light. Main way. Sinaripo diaga, the yaho. The yaho bido. เป็นโดดีเด้อิมตันจีลีดอกรุกันตังกะปิระกะกันนี้กูปิ้วบิ่ดอเสียเทวระเนนีลูกะนีเยจามะนีลูกะไล่ขึ้นจาอิมตันจีลีเด้อกันนี้กะนั่นๆนี่ไล่โซจีซามาเกยซามาตุกาตะกะปิตุกาตะกะอรหันตกาตะกะโลหิตุปาตะกะ ตังกะปิระกะเป็นชาวอมิตตะเตกังอภัตตะเตกังยะหันดาตะเตกังพะย่ะฉีมะรอตวยเซ็งติอ่องจุเดกังตังงาชิงกวยเปียอ่องอะตินควยตัดเตกงตัดเตกังบ่อจีเลซงบ่ตังกะปิระกะกังจีซงเออมาตุกะระกะปิตุกะระกะอมิตตะเตกังเฟตะเตกัง แล้วก็เนาะยะหันตะตะเตกันไอ้ทะเพียเพียจี้ตัวได้เว้ยก็อศีลไล่ไปเนาะพระญาติชิมมาตวยเซ็งติอย่างอยู่เตกันเนาะจตุตังฆาติ้นคั่วเตกันตังฆาติ้นคั่วเตกันก็จี้ซุทีนี้เอามาพ่อพี่เนเน่ชิ้นแจกกะเล้บ่เตยานาปิตะตะบ้อปอกทัวอภิเณอมิตัดเตเนียเล้มาบะหุตุตะเป้บ่เบกังก็ปูจี้เด้บะลูก็ปูเจซุจี้เด้สุดาบ่ Kangaro, Jilo, Du, Garuka, Kanema, Tetabi.
အဲ့ဒီနေရာမှာအဖေနဲ့အမေကိုအမျက်ညင်းညာတော့ကဖေရမြတ်တယ်အမေရမြတ်တယ်လို့အဲ့ဒါလို့ညင်းညာဟောဗိသိတ်ဆရာတွေဘာတွေနဲ့တောင်လူပြက်တွေနဲ့နောက်နောက်ကြောင်ကြောင်ကြီးစရာစကားလေးတွေနဲ့ညင်းညာဖေရမြတ်တယ်ကွာအေးအမေရမြတ်တယ်ကွာတဲ့ဆိုင်တဲ့တောင်ကြီးကွာတဲ့ပန်းမကြီးသာရှိတယ်ပန်းကြီးကြီးမရှိဘူးအမေရမြတ်မင်းလိုပြောရမယ်ဆိုရင်လည်းဘိသိက်ဆရာဆိုတာတောင်မှအဖိုးဖွားသာပြောတယ်ကွာတဲ့အဖွားဖိုးမပြောဘူးတဲ့။ကွာယောက်ျားမြတ်တဲ့ဘက်ကလှဲ့တာ။ဘုရားမြတ်တဲ့၊မွေရမြတ်တဲ့နဲ့ညင်းညတာပေါ့ဗျာ။ဟေးအမေရမြတ်တဲ့ကွာ။ကိုးလာလို့ဆဲလာဖွားတာအမေကွာ။အမေဖွားပြီမဲ့လို့အဖေမပါဖြစ်သလားကွာ။အရင်စီအမြင့်မြေကကွာညင်းညအဲ့လိုညင်းကြတဲ့အထဲမှာဘုန်းကြီးတရားဟောစာသင်တာခန့်ငယ်ငယ်ပေါ့လေမြို့တစ်မြို့ရောက်သွားတော့ဒကာတယောက်ကလာလျှောက်တယ်ဖေနဲ့မိဘသူကမြတ်တုံးတယ်ယောက်ကလည်းပြန်မေးလိုက်တယ်ခမားကဘသူကမြတ်တယ်ထင်တုံးတယ်မေးလိုက်တယ်ကိုဗျထင်လို့မဟုတ်ပါဘူးဖရာတဲ့မငင်းမနဲ့ဗျာလို့မေးကလေးကထင်လို့မေးတာပေါ့ရှင်မရအဖြေကိုလိုချင်တယ်အမေရမြတ်တဗျာလို့ကျုပ်ကပြောလိုက်ကောက်ပြီးတော့ဘာဖြစ်လို့မြတ်တာတော့ခင်ဗျာကျေးဇူးကြီးလို့ဗျာလို့ဘယ်လိုကျေးဇူးကြီးတာတော့ခင်ဗျာဘာဘဟုပကရာဝပုတ္တနန္တိဆိုတဲ့ပါဠိကိုထောက်ကြည့်ရင်ခင်ဗျာပြုတ်နိုင်နေတဲ့အမှုကိုအမေကပြုတ်တယ်ဗျာဟာပြုတ်နိုင်နေတိုင်းမြတ်တန်းလားဗျာတဲ့ပြုတ်နိုင်ခဲလို့သာမြတ်တန်းဆိုရင်တဲ့ဘေဘိသာရမင်းကြီးနဲ့အဇာတသက်ကိုကြည့်ပါလေလဲ့လားလေလာသူကတ်ချင်တာကိုပြီအဇတတတိဖခင်တတ်မဲ့သားဆိုတာဗိမိတာရမမွေးဖွားခင်တန်နေတီစတဲ့ကပြီးခဲ့ပါလေအဲ့ဒီလိုပြီးတဲ့အချိန်ခါမှာကို့တတ်မဲ့တမန်တိလျက်ကနဲ့အမေလောက်သူကတော့ကြည့်ဗျာတဲ့ရှင်ဗျာကြောက်တုံးကြီးနဲ့ဖြစ်တယ်ဥယျာဉ်နဲ့ဆင်းပြီးတန်နေကိုဖြစ်တယ်မဖြစ်နဲ့ငါတတ်မဲ့သားပြီမယ်လို့မျက်နှာမြင်ရကျေနပ်ပြီမဖြစ်နဲ့ဆိုပြီးစောင့်ရှောက်ခဲ့ဖုံးမြောက်လာပြန်မှာတော့ကြည့်ဖရားတဲ့ဘယ်ထိန်တော့ချော့တော့မှချော့လို့မရလက်မမှာခုနာကြီးပေါက်အာခရွင်းငုံထားဤတွေပေါက်ကြထွေးပြင်းနိုးကြီးရလို့မြို့ချပြုတ်နိုင်နေတဲ့အမှုပြုတ်လို့သာမြတ်တန်းဆိုရင်ဗိမိတာရအဇာတတရဲ့အဖေမဟုတ်ပါလားဖရားတဲ့ဒီလိုပြောလားတခါကြီးရဲ့လို့များများမထုတ်ပါနဲ့လို့အဲ့ဒီလိုအဖေပြုတ်နိုင်နေတဲ့အမှုကိုကျုပ်ကျန်းကန်ဒေသနာမှာခင်ဗျာ၃ခုလောက်ပြည့်အောင်တော့ထုတ်ပြပါကျုပ်ကတရားလောက်ပြီးအောင်ထုတ်ပြပါမယ်ဒီတော့ဒီတစ်ခုတွေ့တာပဲအမေပြုတ်နိုင်နေတဲ့အမှုကိုခင်ဗျားနားထောင်ကြည့်တန်တေတည်တဲ့အချိန်ကစပြီးတော့ငါအပူစားရင်ပူကြီးရဲ့ငါအဆက်စားရင်သာတန်တေလေးဆက်ချီးရဲ့ငါအလေးအပင်ရွက်ရင်အတွင်းကကလေးအသက်ရှူရချက်ချီးရဲ့အကုန်ကွာအနေထိုင်ခံမသိလို့ရှိရင်ဖြင့်ကလေးခါလှမ်းကြိုးသလိုဖြစ်ချည်ရဲ့မိခင်စေတနာတွေပုပ္ပစေတနာတွေလို့ခေါ်တယ်။ဘာဖြစ်လို့အကုန်ကွာခါလှမ်းကြိုးသလိုတော့ဆိုတော့ခမည်းတော်ကျွတ်တို့တန်နေတည်ရတာအမိဝမ်းထဲမှာဝမ်းဘက်ကိုကြောပေးတယ်ကြောဘက်မျက်နှာပြုတ်။ဒါကြောင့်ကုန်းလိုက်ကွာလိုက်တဲ့အချိန်ကခါလှမ်းကြိုးသလိုကျောမဲ့မျက်နှာပြုတ်ပြီးခေါင်းပေါ်မှာအစာသစ်တွေရွက်လို့အစာဟောင်းတွေဖွင့်ခုထိုင်ဒူးနှလုံးပေါ်မေးစီလေးတင်းလို့တစ်ခေါင်းနဲ့မိုးမိတဲ့မြောက်ဥလေးလို့ခင်ဗျားတို့ကျွတ်တို့တန်တေးတီခဲ့ရအင်မတန်ဒုက္ခကြီးဖယားကိုတော်မြတ်ကြီးတန်တေးတီတာကြတော့ဒီလိုမဟုတ်ဘူးဖယားကိုတော်မြတ်ကြတော့ဟောဝမ်းဘက်ကိုပဲမျက်နှာပြုတ်ချောင်းချောင်းမထိုင်ဘူးတင်မလင်ခွေရဲ့ဖန်ပေါင်းကြောင်နဲ့ဆင်းတူလေးထည့်ထားတဲ့ကဲအညစ်ကြေးမတင်ဖွားမြင်တော့လေကျွတ်တို့ဖရာကိုတော်မြတ်ကိုမတ်တက်ဖွားရဒီတရားမန္တလေးဟောပါဒကမာကြီးကမတ်တက်ကြီးဖြစ်ပါမလားဖရာကဖြစ်လို့ဖွားတယ်ဗျာလို့ဘယ်သူနဲ့မှတူတော်မမူတဲ့ဖရာမတူအောင်ဖွားသဘောဗျာဒါမယုံတာတွေကရှိသေးတယ်မတ်တက်ရရဖွားတော်မူရအခမ်းမသိတင့်တယ်လို့ပေါ့အချို့ဖွားမြောက်ကြရခင်ဗျားတို့ကျွတ်တို့တန်နေတည်တဲ့အချိန်ခါမှာမိခင်ဒီအဲ့ဒီကဲ့သို့ပုပ္ပစေတနာကြီးရှိခဲ့တယ်လို့ကျုပ်ကပြောပြဖွားမြောက်ပြန်တော့လဲသင်မီရှင်မီနှစ်လီရှင်တွဲချင်းခွင်ညာတင်ဆက်ကပေမဲ့ဘက်မှာချင်းခွင်ရှာတွဲပေမဲ့ဘက်ကများယောက်ျားဖောင်စီမိန်းမမိနေ
哎，那路那街上黄庙围的去看嘛，可是那那路片哦，我把绝壁跑完那烂的路不空了，那得干那边的路片哦，路开，没钱也没干呀啊，上小开。比如上小那的家的嘛，你跟别人那个啊，没说的，经济那么用不，经济那么用不过个嘞。要家的家的还是管你去的。个来来要，看那其他嘛就出没有点，没有两边没拿着讲，俺保护阿里巴人家的好苦个，没地地地，有那眼光目标你的，个来个那得穿你的，啊没老多家的没有下午出门啥的伢问，好，来那得都会，地摊啥子也是的，那么随便的，啥子也的耐啥，没给没给就那眼的阿木，啊陪老多那都看一吧。拉的港里没啥啊我看没啥无路要嘛没给你丢那个的目标吧的他让这样那边在一周干都不要别的哎你不管谁的那里个没站起吧的呀路丢那个的没个丢的过来了的没完路朋友家个玩的路没路中路哎你路标的都在周边小的这比如说的那么那路年纪大的每个人的苦人们年差的啥有差的哎你路哎你路不应该他让这样那不应该你们当接触机嘛的没给人谁的呢给有赛服没告诉那不应该哎这家吧我说哎你该都当我回来干当我最快的干你比如说现在你不得来要不得话那个俺呀我等到的那个来路个来家没搞那头个地了明年路行了那就开家着路这样好了那把那个地我这的地里俺呀懂哎地我这的地里俺呀来现在的不得让那来多瓦里哟地我这几岁岁没安到的地我这几瓦片了上来打对着你的窝窝那出啊哎呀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 干了带着你哭毛哎呀打妈咪啊妈把骗了要怕着哭着妈我干了带开的啊别对着也哭对着俺有那么干得请假了咪这个别的嘛路面哦要花的过程嘛我找我们我来不及他要过着面成长半步的话两年没别的马上把出于灭绝的你的困难站在这儿往没入出的都当一面的目的压过趁他压的过趁他压的过来他要也空接着我们对的因为当买卖的地我人得要不好你一样他们他们不会被带他们他们的你一样那枪怪比天灵不会地我人啊哥们拉你一年冲那盖头到校你牛逼的马哈阿威西那些马家呀马的呀地我人不要多少阿威西家多少比你我这威西家的手里的人是不得的穷龙变成多的地龙变成多少啊啥的大了攻击了不要不要不要嘿那的才要这我这个啊后天被着姑姑的人啊嘛既然哭着才要这我这你喝的这那的这我这是个我那场为啊陪我打开的打妈咪等你家着嘛好把他为面子我来家了让我们听听你没有嘛哭嘛叫给他阿扎的他叫嘛了阿扎的他妈咪嘛妈妈的个了别的咪嘛老年阿扎的呢闹嘛呀的闹的妈妈的路阿妈要的出于没路妈的勒萨嘎着看一下怎么样妈的勒萨嘎妈的勒萨看一下怎么样都被路边也哭个都陪呀的地呀都勒地不忘嘛没哭嘎着啊请你去下里
အဇာတသမဲ့ဖို့ရနိုင်မလားမရနိုင်ဘူးဒါကြောင့်ပါတဲ့ဆိုးကြည့်စမ်းဟိဆိုးမလားဟိဟောနောက်ကပရိသတ်ကြီးဆိုးမလားပြောတယ်လူတွေကအများကြီးဆိုပြီးငါနဲ့ရွှေနှင်းစီရင်သွားမှာနဲ့တူပါရဲ့နောက်ကလိုက်မှာမဟုတ်ဘူးလိုက်ကြအကုန်လုံးဆိုလိုချင်တယ်မြိုင်မြိုင်ဆိုင်ဆိုင်ကြီးဩအသက်ကလေးက40နဲ့5နှစ်ဆိုတော့ထောင်လာပြီသချင်းလေးဆိုမဲ့ချန်ရှက်ရှက်မရှက်လို့လည်းမဖြစ်ဘူးခိုးဖုံးကြီးကတုံးကြီးနဲ့ဩနေတော်မှမတော်ပဲမတော်ဘူးဒီပြောနဲ့စနဲ့တော့သွားရလိမ့်မယ်နဲ့တူတယ်အဲဆိုးကြည့်စမ်းဟိဟေးခုတော့ဘောဖြစ်ဟေးခုတော့ဟေးငါတည်းကောင်းနေတော့ငါမဟန်မှုထင်တယ်နင်တို့ကြည့်သွားတာကောင်းနေတယ်ဗါတဲ့ဗါတဲ့မင်းမင်းနှလုံးဆိုဟေးခြေမီအောင်ပမာကျွမ်းလူပါပြီဘသူကပြောတာသူ့အမေကဟိုးနောက်ကပရိသတ်ကြီးငြိမ်ငြိမ်လေးနေတော့ဟာဩဇာကိုင်ပြောတာပြီးတော့ပါလေဆိုလဲဆောင်းမသားကိုခြေတဲ့မင်းအဖေဖြစ်ရဲ့ကမင်းအဖေဖြစ်ရဲ့ကမရှုရဲ့ဆရာအတိမရှုရဲ့ဆရာအတိမရှုရဲ့ဆရာအတိတာစွာဖေကြီးရဲ့တာလိုဖေကြီးရဲ့ထားရဲ့မြစ်တာထားရဲ့မြစ်တာပိကြရွက်ကရေနေတိမွေးကျေစုဆက်ရည်လေသည်မေမေတောင်းဟာမေမေတောင်းဟာမိမမဆူကောင်းတာငါနဲ့ဘွက်ကြနေတယ်အလိမ်မာကျူဝေသည်မေမာအမားကိုတိမာအမားကိုတိမာဖယားကိုတရိယာဖယားကိုတရိယာတတ်လို့ငိုသည်တတ်လို့ငိုသည်ငမိုက်သားအစားတသငမိုက်သားအစားတသမင်းယုံပါသည်မင်းယုံပါသည်မတမာသောအခင်မတမာသောအခင်ဘာတဲ့တော့မင်းရှုပ်ခါတလီဖခမီတော်အားဖခမီတော်အားခုပင်အကျဉ်းငါလွတ်စေမိမာရင်လည်းမိမာရင်လည်းနှောင်းလေပြီเวทนาขันธ์าอ้าวมะเลยไอ้นี่โดนทานะดูไปหอกกันล่ะเฮ้อ๋อๆงาเนี่ยเนี่ยเช็ดๆตัวดาหิไอ้เช็ดไปแม้ซูเฮ้มาอยู่บาได้เฮ้เวทนาขันธ์าอ้าวနိုင်ဝါဆံနိုင်ဝါဆံကနောကုမာဘောဖယားဟာလုံးမလေးကွာငါဟာမှုထင်းနေတော့ရှက်ရှက်သွားတာဟေးဘာလဲဆိုရင်ကနောကုမာဘောဖယားဟာကနောကုမာဘောဖယားမင်းမြများလျောက်ထားလေသည်မင်းမြများလျောက်ထားလေသည်
ရွှေတောင်ကြီးပြိုပြီးပြိုပြီးပြိုပြီးရွှေတောင်ကြီးပြိုပြီးနေလုံးကွဲပြီးကွဲပြီးရင်သွေးလဲရရင်သွေးလဲရဖခင်မဝကူရောက်တော်မှာမိဘမေတ္တာသူနာလီမိဘမေတ္တာသူနာလီမိဘမေတ္တာသူနာလီလက်မင်းရဲ့တာဟာလက်မင်းရဲ့တာဟာသာဝေမေသာဝေမေနေမင်းကွယ်လီကြီးတိသန္တံဒရိယကံကြီးထိုက်ပါဘောကံကြီးထိုက်ပါဘောအဖတ်တတ်တာအဖတ်တတ်တာအများကမသရီအဖတ်တတ်တာအဖတ်တတ်တာအများကမသရီအများကမသရီတောင်းတရားမှမင်းပဲကိုသွားမလဲမင်းပဲကိုသွားမလဲတမလွန်မှာမင်းပဲကိုလာမလဲမင်းပဲကိုလာမလဲမတွေ့ရဲ့ဇရာအတိအမောင်ကြမနှောင်ထားရလေပြီမောင်ကြမနှောင်ထားရနဲ့သူနဲ့တဲ့နဲ့အမပါရကိုဟာပါရမဟုတ်လားဟေပါရပါအေးဆိုလိုက်မာတာပိတုဥပါဌာဏံမာတာပိတုဥပါဌာဏံဘုဒ္ဓဒါရတ္တသင်္ဃဟောဘုဒ္ဓဒါရတ္တသင်္ဃဟောမိဘတို့သဘောတော်ဟာမိဘတို့သဘောတော်သာသမီတို့အာမုန်းသည်မရှိညာသည်သာသမီတို့အာမုန်းသည်မရှိညာသည်ဤစကားမှန်သည်ဤစကားမှန်သည်ဩဟုတ်လေရေစွာတန်တကဖြေမရှိအဇာတတမင်းစိုးမိုင်မျိုးတရားမြေမှာကျွေလေဟုတ်ပြီအကဲမလေးအဆုံးတစ်လုံးနဲ့လူလည်းလောက်ကုန်ကြဟင်ငါဘုံကြီးဆိုမကောင်းလို့ပြည့်ထားတာပြည့်ထားပြီများများမချမ်းပါဘူးတစ်လုံးချမ်းဒါကြောင့်တရားနာပရိသတ်ကြီးပြင်းစန္န္ဒရိယကံကြီးထိုက်လို့ဖခင်တတ်တဲ့ကံကြီးကျူးလွန်ပြီးမှတော့အဇာတတသည်ဒီဘဝတော့မမျိုးဖူမျိုးရှိတော့လည်းပဲမရနိုင်တော့ပြီရရလားပြိသတ်ဖခင်ဆိုတာအမေတတ်တဲ့ကံလောက်တော့မကြည့်ဘူးလို့မှတ်ခဲ့။အဲလူငယ်တွေမှတ်ဟဲ့။အဲငါပြောမယ်နားလည်အောင်ပြောမယ်နားထောင်ကြ။အဖေနဲ့အမေနှစ်ယောက်စလုံးသီလရှိ။အဲ့ဒီနှစ်ယောက်စလုံးသီလရှိတဲ့အဖေနဲ့အမေကိုနှစ်ယောက်စလုံးသာအမေကံသာထိုက်တယ်အဖေကံကအဟောတိကံပြည့်ပြီးမထိုက်ဘူးတဲ့ဟဲ့လက်တချောင်းချိုးထားစမ်း။အမေထိုက်တာတစ်ချက်ရသွား။အဖေနဲ့အမေနှစ်ယောက်စလုံးသီလမရှိဘူးတဲ့ဟဲ့အဲ့ဒီနှစ်ယောက်စလုံးသီလမရှိတဲ့မိဘနှစ်ပါးကိုအစုံလုံးပတ်ခဲ့ရင်တဲ့အမေကံပဲထိုက်တယ်အဖေကံမထိုက်ဘူးအဟောတိကံဖြစ်တယ်အဖေအတွက်ကမခံရဘူးတဲ့ဟဲ့အမေကနှစ်ချက်ထိုက်ပါနောက်တစ်ခါအမေကသီလရှိတယ်အဖေကသီလမရှိဘူးအဲ့ဒီလိုအမေကသီလရှိပြီးအဖေကသီလမရှိတဲ့မိဘနှစ်ပါးကိုအစုံတတ်ခဲ့ရင်လည်းပဲအမေကံပဲထိုက်တယ်အဖေကံမထိုက်ဘူးတဲ့ဟဲ့ဘယ်နှချက်ရသွားဘယ်လိုအမေကံထိုက်လဲဟုတ်ပါပါနောက်အဖေကသီလရှိတယ်တဲ့ပရိသတ်အမေကသီလမရှိဘူးအဲ့ဒီအဖေသီလရှိပြီးတော့အမေသီလမရှိတဲ့မိဘနှစ်ပါးကိုစုံတတ်ခဲ့ပါမှအဖေကံကထိုက်ပြီးတော့အမေကံမထိုက်တော့ဘူးတဲ့ပရိသတ်မိခင်မြတ်ပုံဆက်လှည့်လိုက်တော့သုံးချက်တောင်ထိုက်နေပါလားဟိမိခင်မြတ်ပုံသဘောပေါက်ရဲ့လားပြိဿကြီးပေါက်ပါပါ
เอ้นาวอภิเนี่ยอมีเมียดาเรยิ้มพี่รอโลกสกาลีเนี่ยล้ําไม่ส่งออกลูกงาตะติตารกาลีเปียวไปแกจ้างกันด้วยลีนี่หมัดตัวจ้ะบ่ถ้าจ้ะพระกินโกตัดเดอาสาตะตัดติอมีตัดเดกันลองมจี้ดอแล้วเวกรุกันปินสานันทริยาผิดชินจ้ะแม่ผู่รอย่านายမရပြမယ်လို့တရားနာပိဿယေအခုဘုရားကိုယ်တော်မြတ်ကြီးထံသူသွားတော့မယ်ဘုရားကိုယ်တော်မြတ်ကြီးထံသွားမယ်ဆိုပဲလို့ဘုရားတခြင်းသည်ဘုံကြီးတပေးလိုက်တာနည်းနည်းစောတယ်လို့ထင်ဘယ်ချိန်မှတမလဲဆိုတာနားထောင်ကြည့်ဘယ်ချိန်မှတမလဲဆိုခက်ပြီဆရာဒီဝရမြေဟပ်ပြီမြေမျိုးတဲ့တနေ့ကျတော့ငါအလှဲ့ရောက်လိမ့်မထင်တဲ့ကွယ်တော့ဟိုးတရားနာပိဿသူထံမှာရှိတဲ့မူကြီးမယသေနာပတိတွေငါအာကိုစရာဆရာရှားပေးကြပါဟဲ့အဘူရဏကတမောင်မက်ခလီကောတာလသိစီအစရှိတဲ့ဒိဋ္ဌိတွေညွန်ညွန်ပြတော့မဟုတ်ဘူးမဟုတ်ဘူးအဲ့ဓာရင်အာကိုလို့မဖြစ်ဘူးအဲ့ဓာဒေဝရမပောက်ခွားတဲ့မှားတော့ဖရာတွေဖြစ်တယ်မောင်တော်ငါကိုပြောကြပါအောင်လို့ဆိုတော့ဘသူပြောတဲ့ဆရာနဲ့မှသူအဆင်မပြေဘူးနောက်ဆေးဆရာဇီဝကကိုမေးအမောင်ဇီဝကဒီဘက်နဲ့တော့ငြိမ်းနေကြလေငါအာပြောပြပါလို့ငါဤကိုယ်ခွေရဆရာကငါအာပြောပြပါလို့ရင်ထဲဝင်းထဲမှာပူလာပြီးခေါင်းကြည့်ပြီးကျက်သီးတွေကလည်းထလာပြီးတချင်ကြရင်ဖြင့်ဆရာဒေဝရလို့အဖေးတတ်တဲ့အဇာတတမြေဟမငါကြောက်လွန်းလို့ဇီဝကဖခင်လက်ထက်ကလေးကမြောက်စားပြီးတော့လာခဲ့ငါအာဆရာတော်ကူခွေရညွန်ကြပါလို့အဲ့ဒီကြတော့မှတရားနာပရိသတ်ကြီးဟိုဆရာဇီဝကကနေပြီးတော့မြတ်စွာဘုရားကိုညွန်ကြတယ်။အိုးအဇတတမင်းများလောကထန်တိုက်အတုမရှိမှုနှင့်ထထခေါရမမြတ်စွာဘုရားသည်သာလျှင်အာကိုရာဖြစ်တော်သည်ဟဲ့မြတ်စွာဘုရားပဲမှလဲမြတ်စွာဘုရားကိုတော်မြတ်ဇီဝကတရက်ဥယျာဉ်မှာတရင်သုံးနေပါတော့ဗျာသွားကြစို့သွားကြစို့ငါ့ကိုကယ်ကြပါအဲ့ဒီကြောင့်မငါခိုးခိုးရရတော့မှနဲ့တူရဲ့ဟောလင်းငါကိုကျိုးနေပြီဆိုပြီးတော့ဝယ်လဲတော့မနိုင်ဘူးဆံမင်းဖျားဖြန့်ပြီးတော့တရားနာပိသတစောင်းမုံလာပြီးနေကြီးပြုကြာခေါင်းလောင်းပွင့်နေလားဟုတ်အဲ့ဒီတစားမုံလာပြီးနေကြီးဆံမင်းဖားရချပြီးတော့ဖယိုဖယဲနဲ့ခန္ဓာကိုယ်ပြိုကွဲတော့မလို့တအားပြီးအာနောက်ကတရားနာပရိသတ်မောင်းမမိတ်တန်ချွေးရန်အပြူတော်တွေဓပြုံလုံးနောက်ကလိုက်ကြရကုံလုံးနောက်ကလိုက်ကြရတယ်ဘာလက်လက်မှမပါဘူးအဲ့ဒီလိုမိမတွေဓပြုံလုံးလိုက်တော့ဖယားကိုတော်မြတ်ကြီးကလည်းဇီဝကရဲ့တရက်ဥယျာဉ်မှာတန်ဃာတော်များစွာနဲ့တရားနာပိဋကတရားဓမ္မပြအဲဒီလိုတန်ဃာတော်များစွာနဲ့တရားဓမ္မပြပြီးတော့နေတဲ့အခရတ္တကြည့်တရားနာပိဋကသာတသက်ရောက်သွားဟင်ဇီဝကဘယ်မှာလဲမြတ်စွာဘုရားဘယ်မှာလဲဘုရားကငါမပြေမလားအမတန်နဲ့ရှိုင်းနေတော်ကြီးတဲ့ခေါ်လာပြီးတော့ငါကိုတစုံတစ်ခုပြုကြောင်းမယ်နဲ့တူရဲ့ကြားကြောက်လို့ရှင်ကြီးကိုကြားထဲဆိုးများဖြစ်နေမလားဟဲ့အမောင်ဇီဝကငါအာသမသံဗုဒ္ဓဖရာကိုညွှန်ပြပါလောအဲ့ဒါလို့ခဏခဏငူကြီးပြပြွန်လိုက်တော့မှမှလာပါအဇတတမင်းများဆိုရင်ကြောင်းကြတော့ဘူးပါနဲ့သူတော်ကောင်းများခိုအောင်သောဌာနသည်ဒီကဲ့သို့စိတ်ငြိမ်ပြီးနေတာဟာဓမ္မရာကြီးပါဗျာတဲ့ဖရာကိုတော်မြတ်နေတော့ကသံဃာတော်များစွာလူနာပြမသတ္တဝါတွေနဲ့ဘုရားကိုယ်တော်မြတ်တရားပြနေပါတယ်လာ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 ဆိုပြီးတော့ဘုရားကိုယ်တော်မြတ်ရှိတော်ခေါ်သွားမြတ်စွာဘုရားရှိတော်ရောက်တော့မှမြတ်စွာဘုရားတပည့်တော်အာတဏှာသဖြင့်တရားရည်အေးအမြိုက်ဆေးကိုတိုက်ကျွေးတော်မူပါဘုရားဆရာမှားပြီးတော့ဒေဝရစကားကိုနားထောင်၍ဘုရားတပည့်တော်အဖေကိုတတ်ခဲတဲ့ကံကြီးကျူးလွန်မိပါတယ်ဘုရားမြတ်စွာဘုရားမှာတပါတပည့်တော်အကူရမရှိတော်ပါဘူးဘုရားရဲ့လို့တရားတော်မှာအကုရာမရှိတန်ဃာတော်မှာအကုရာမရှိတော့ပါဘူးရဲ့လို့ဘုရောမေတ္တရဏအင်းညာနတိဓမ္မောမေတ္တရဏအင်းညာနတိတန်ဃောမေတ္တရဏအင်းညာနတိပါဖရာတပည့်တော်ရဲ့အကုရာမှာတည်တော်မူပါလို့တပည့်တော်သနာသဖြင့်တရားတော်မှာပြတော်မူပါလို့
Mia swa bhaya shiao do bhaya guro mia tayara ma bia lai ta tayara na bhaya da yi kune nga chuk yo gere o su bia gere a time po ya bu me po nga ba ti la lo tara na gong ti yo mia da shi da re bhaya da yi da ba di do aro tara na gong ti yo u ba da ka dha ya ka ta yau ta lien phi te bhaya da अफेगो तटे कांजी रा मचूलों में ये फिर फया कुरोमिया शीरो माउजाओ दे खामा मैं फोन नहीं बांगू मैं माउ बिउड़वा नहीं दे याऊ जा भी इधा कुरो बिउये ला मैं बिउ भी इधा ऐडी लोने फया कुरोमिया ने टूए मा जीरो खाजी यिंगवा अपुन में ए द्वारे जीरो जीरो ने फया कुरोमिया जी का ले जो ဒီကစားကြီးပေါ့လေပရိနိဗ္ဗာန်စံချိန်ကတဖြည်းဖြည်းနှီးအသက်တော်ကကြီးပြီးတော့လာတဲ့အချိန်ခါမှာဘုရားကိုရောမြတ်ကြီးဒီဘန္ဓုကာမကျွတ်အဲ့လိုဘန္ဓုကာမမှာနေပြီညီတော်အာနန္ဒနဲ့တကွဟတ်ချီကာမ၎င်းတော့တပ္ပကာမဇဘုကာမဘောကနဂရအစရှိတဲ့နေရီမှာကျွတ်ပြီးတော့မြတ်စွာဘုရားကိုရောမြတ်ဒီနောက်ဆုံးပါဝါပြီးဆိုကျွတ်တော်မူသည်ဘယ်ကိုကျွတ်တယ်လဲပြိဿာ ပါဝပြည်တရဲ့ဦးရင်ရောက်တော်မူတော့စုံနာအမြင်ရှိတဲ့ဒါရကဝက်သားပြူစွမ်းလာကပြိဿပါစွမ်းဟိုတိုးတိုးလေးဖြစ်ကြလားမဟုတ်လေမြို့တဲ့ကအိတ်နေတဲ့လူတွေနိုးမှာစိုးလို့ဝက်သားပြူစွမ်းကတဲ့ပြိဿကြီးပါစွမ်းကတော့ဟောရှင်မာရဲ့မူလင်းမှာစိုးလို့ ခေါ်ကြမှာရဲ့မူလင်းမှာစိုးလို့ခတ်တုံးဒီနေ့အတော်ရှည်တဲ့ဇာတ်ထုတ်ဖြစ်ပါတယ်ပြိဿဒါကြောင့်ခတ်စီးစီလေးဟောနေတဲ့အချိန်ခါမှာအတန်ကလေးတွေမပြော့နဲ့ဒီလိုနဲ့တရားနာပြိဿကြီးစုံနာဒါရကကတ်တဲ့ဝက်သားမျိုးဆွမ်းကိုဘုရားကိုယ်တော်မြတ်ဖုံးပေးသည်အဲ့ဒီဒါရကကတ်တဲ့ဆွမ်းကိုဖုံးပေးပြီးတဲ့အခါမှာဘုရားကိုယ်တော်မြတ်ဝန်တော်တွေလာတော်မူသည် ဒီနေရာမှာနည်းနည်းလေးဥပရိသမှတ်စရာပေါ့ဘုရားကိုယ်တော်မြတ်ဝန်းသွားတာဒီစုံဒတ်ကတ်တဲ့ဝက်သားပြုဆွမ်းကိုဖုံးပေးလို့သူသာဒီဆွမ်းကိုမကတ်ရင်ဘုရားကိုယ်တော်မြတ်ဝန်းတော်လာပြီးတော့ပရိနိဗ္ဗာန်မဆံလို့တချို့ကဒီလိုဆန္ဒလေးတွေပြုကြမဟုတ်ပါဘူးဘုရားကိုယ်တော်မြတ်ဝက်သားပြုဆွမ်းကိုဘုရားကိုယ်တော်မြတ်တပါးတည်းပဲဖုံးပေးနိုင် ဖယားကိုရောမြတ်မှာတပါးစုံနာဒါယကကတ်သောဆွမ်းကိုဘယ်သူမှအစာကျင်ညက်အောင်မစားနိုင်ဘူးအသက်စီဝင်ပြတ်ဖို့ပဲရှိပါခင်ဗျားတို့ကြွတို့သာအဲ့ဒီစုံနာကတ်တဲ့ဝက်သားမျိုးဆွမ်းစားလိုက်ရရင်တော့တရားနာပြိတ္တနွားနို့နဲ့တံမရာကြီးပဲဦးတွေပြတ်ကုန်မယ်ဖယားတဆူလဲပဲဒီဆွမ်းကိုတရားနာပြိတ္တကျင်ညက်အောင်ဖုံးပေးနိုင်ဒါကြောင့်ဖယားကိုရောမြတ်ဝန်းတော်လာတာကလည်းဝိပ္ပဲဆိုတာသိကြပြီးသားမို
ွယ်သားပြုဆောင်ကြီးငါဖယားမတပါဘသူမလောကရကြီးကျင်းညက်အောင်စားနိုင်သောသူကိုငါဖယားကြည့်ရမမြင်သွားဟဲ့ကြံနာကြီးသွားမြုပ်ကြည့်ဆိုတယွင်းတူးမြုပ်啊မြေကြီးတဲ့မြုပ်ထားရဖယားကိုတော်မြတ်ဖယားဖြစ်တော်မူကားစကသူဇတ္တကတ္တနုကနာဆွမ်းနဲ့ပရိနိဗ္ဗာန်စံဃာလိဆုံးနာတရကကတ္တဝက်သားပြုဆွမ်းသည်အမျက်ဆုံးတဲ့ဘိက္ခာဒါကြောင့်ညီတော်အနန္ဒာကိုလည်းမြတ်စွာဘုရားကမြို့လဲလှည့်ပြီးတော့ဟဲ့ညီတော်အနန္ဒာတဲ့စုံနာတရကကတ်တဲ့ဆံကိုဖုံးပေးလို့ဝန်းတော်လာပြီးတော့ပရိနိဗ္ဗာန်စံတော်မူရသည်လို့တော်တော်ကြစုံနာတရကအများစွာအပြစ်တင်၍ဒေါမနတ္တကြီးဖြစ်တန်ရသည်စုံနာတရကဆံကိုဖုံးပေးနိုင်လို့မြတ်စွာဘုရားကိုတော်မြတ်သည်အာအင်းနေတောင်းတင်းလာတဲ့ဆိုတာသင်တာဝန်ရှိစေဒီကဲ့သို့မြတ်စွာဘုရားအမိန့်ရှိအဲသူ့မြုပ်ပြီးတော့ဟဲ့ညီတော်အနန္ဒာကြွကြစို့လို့ဆိုပြီးတော့ကုသိန်းနိုင်ုံတို့ဘုရားကိုတော်မြတ်ကြွတော်မူတယ်ဒေသကြီးပဲကြွကုသိန်းနိုင်ုံကြွတော့လန်ခင်းကမြကြီးတွေ့ဟဲ့ညီတော်အနန္ဒာသွားရေကြီးတော်ရှာစမ်းရေကြီးတော်ရှာစမ်းလို့ဆိုပြီးတော့ရေကြီးတော်အရှာခိုင်းတဲ့အချိန်ခါမှာညီတော်အနန္ဒာသပိတ်ကလေးထမ်းပြီးခင်းကမြကြွကြည်ဒီကနောက်ကြည်ဒီကနောက်တယ်
今年嘛，这样那不就大爷？哦，尾巴么好吧？我这手干表的面上皮也鼓着，伢的，平安米节有断皮了，你都安安那看着，爷爷么倒牙，爷爷脑袋倒牙，对的，把酒楼中楼搓着，暖皮先看着我，没跟我爷爷个倒你了，吃干那边那个内部啊的面上皮也鼓着，面皮先弄个撇断了。爷脑袋倒牙，咋的？没好糊弄，尾巴都伸到巴里来，哎呀，没巴糊不行的，没巴糊不行的，没好糊。爷爷给我捏上皮呀，碰皮呀，爷爷多皮了，可别买了。爷爷脑内了捏上皮，爷爷脑内巴里皮，嘿，多客气，你都安安呐，不等到吧，皮呀，碰了就把这皮皮呀辛苦了，捏起。爷爷呢？顶了有娃不陪阿路，笑着嘿，你都安那那多客气。东钱家着门里难多客，哦，爷爷弄你呀嘛，阿路路几年弄嘛，哦，那一弄弄陪阿婆弄阿路过干着伢弄的芝麻为啥？陪阿爷婆弄的安我的也皮为啥？弄你的爷爷阿公急了，爷爷个可别干了，爷爷别碰别家娃的。那个雷片地路，阿妹姐闹到呀路，陪阿姐闹到哇的，没老板的，哎呀，五百钱了嘛，爸爸，但是我不好拆别话咋个？地路地路呢，这样那边大姐陪阿姑着面，哎，你爸爸比嘛那边古代那样转路平安面嘛，陪阿姑着面业绩都到，到比的钱看嘛，陪阿姑着面干呢，比着古代那样比嘛那没五六亿，天天五亿哎呀嘛。哎，足够多看，足够多看，说着足够说着，别在乎，等俺你看嘞，喏，你这都不管穷他啥么好，妈妈么不得在骗，等俺钱嘛么赚完不别的，伢子个来穷他了，等俺你说着个，肯定都对的，那他等俺你，哎那个足够等俺你一路看嘞，哎你足够等俺你个看咯，那个靠边了，苗都不空场，一年半那半家嘛看。哎，你老看他来的钱看吗？不然过着面子，面子我看他去。来养老来，你老来养老没必要，你老安安哪的阿婆呀？把你那晚上你大米马拉米诺多罗加杜罗，我西来不骗你们，你老安安哪多嗨？马拉米诺多比如阿江家鸡了，你老安安哪家也咋来走路？哎，咱们咱不着，东龙个出站面扫回家，不离那块山路么的。南回呀，我比长个路么偏远路，俺这个路面也偏偏加比着。马拉没面路多少比着，啊，江家的去，我讲嘞，西屋的开站的，就那个卢松那坡，卢松路提着人家呀哟，马拉没面拉家。哎呀，过着面子，俺这个都买了没面子，你为啥嘛这样好着不的？你为啥这样好着不比的闹？你说哎呀，过着面子，趁着这样那不就大爷？我都把也喊你装，都把也喊你说的，就都顾不干的，没啥话嘛，一样的都把。那从别西嘛打我干不？别西嘛打我干说的这样那不的，我面说哎呀，过着面。不然你把三个人把脑松就单位的大王哥哎你别希望大王哥就要来请看吗你说不要顾着你唐路扑庙个绕进路没见哪里没见路困到那请看吗困不背我那先读吧不要顾着你就要来要到我那里来路本来不满的目的俺应该的七年那位你说不要顾着你去啊都看嘛背景嘛呢要哭钱干了你说不要哭了你要记得嘛趁他说啊不就要家吧里面地路东京大肉嘛嘿拉不及拉不及先路有点哭了你要记该都把你喊你抓抓抓手臂的不准抓你说不要谢的话要多嘛哦都哭过个的他们家的这样哪不行的哦得起谁家的不好的这样的哎呦妈比你呀妈你说不要的刚给妈吃呀吃妈的啦大的那爸妈也很喜欢的啦别看着这样的你把的啦路你说不要顾着那个好家没得吃看嘛你说不要顾着那个都把啊
นั่นแหละอ๋อพ่อจ๋าหญ่นปะซ้มมาปี้ดินอกตุบาเลยพญานาเปตัยหันนาขึ้นลุนอกซ้มตาวกะวินนอกดีกะซุเมสวพญากุรุเมจีปริณีบาสันนานิกาละแห่อุปวานะชาลอเปตุเผ่บาลุเมสวพญาไม่ตะเจยเนี่ยไม่อยากตะเจยเนี่ยไม่อยากเมสวพญากุรุเมชีกะไม่เผ่ นอกณเจต้องเจ๋งไม่หนอมูเดอคาจาတော့ឧបวานะတစ်ဖယ်ရှားမြတ်စွာဘုရားတဲ့ပထမဘောဒီမှာနေ၍ယခုတိုင်ပြုစုကဲလို့ឧបวานะကိုဖဲ့နေကြောင့်ဒီလိုဖယ်ရှားခိုင်းတာလေမြတ်စွာဘုရားဖဲ့ဤတော့အနန္တာတဲ့နှစ်ပြမသရဝအပေါင်းတို့ဒီငါဖယားကိုဖူးမြော်ကြတော့ယာလာကြတဲ့အချိန်ခါမှာစัจ Java လာပြည့်နေပြီချစ်သား สัจจาวลาปิ่บพี่รอเนตะเพิ่นงาพะย้าโกผู้เหมี่ยวซ้อนนับเปมมาโรดีตามีหยักกะเลตะเมนตะเมนมาเอกะเรณะเซซีอูนับเปมมาดิณะจิตซีต้งจิตซีเปตะโหขะย้ารู้ตามียะเลดิเมนมูเดหมูลาเปตะเปตะดิโหตามียะเลดิเมนมูลาเปตะตามียะกะเลดิซันมวยหลอกชีเดอะเมนกะเลตะเมนตะเมนมาลี นัตตะจาภะมารีเต็งเลยสว่าผ่านซึ้งปิ๊ดนะเซ3000หนีจะเดพะย่ะกูเมียอ่ะพะย่ะกูเมียอ่ะอุปวานะมะเท้งก็ซึ้งอยู่ปวานะขันธากูยี้จี้นี่တော့ตู่จ่องงาพะย่ะญัตนากูมะเมียหูฉิตาอนันดาผู้ทุเซยะขันธากูโกนัตตะจาภะมารีผ่องท้วนปิ๊ดเมียนไหนจะดอแล ยะหันดาเยขันนาโกจ่อพ่องท้วนปิ๊ดมะเมียนไหนมูฉิตาเปตายีหันนาเยขันนาโกโกพ่องท้วนปิ๊ดเมียนไหนยะลาเปตาเอรีโลมะเมียนไหนโลอุปวานะโกงาเผยชาไขนาดีโลดีโลเนตะยานาเปตาจีนัตตะจาภะมารุเอเมียสวาพะย้ากุโรเมจีอาเอปริณิพพานสังฆานิน้อมซ้อมผู้เมาะกะโรจิ้นเพิ่นเนจะเดเนยามาเวหาตะกะภะมารุเวดีตะยานาเปตัยเยจี အဲ့ဒီပြမာရီဟာမြတ်စွာဘုရားကိုယ်တော်မြတ်ပဋိသန္ဓေတီးလဲချိုကလေးကပန်းကုန်းမိလိုက်ဘူးဖွားမြင်တော်မူတော့လဲသူတို့မပူဇော်ရတောထွက်တော်မူတော့လဲမပူဇော်ရပန်းကကုန်းလို့မပြီးသေးလို့ပန်းကုန်းလို့မပြီးသေးလို့ခင်ဗျားတို့ကတော့အောင်းမေမှာပန်းကတလောက်ကြီးအောင်ကြောင်းကုန်းသလားလို့ကုန်းတယ်လေအသက်ကရှည်တာကိုပန်းကုန်းကြီးလည်းဘယ်လောက်ကြီးမှမသိပဲဒီလိုပန်းကုန်းတာမမှီဘူး နောက်ဓမ္မစကြာဟောတော်မှာပန်းကုန်းကြီးဆက်မယ်ဓမ္မစကြာဟောလို့မပြီးဘူးနောက်တရားနာပြိဿရေဖရာကိုယ်တော်မြတ်ပရိနိဗ္ဗာန်စံတယ်လို့လဲကြားရောအဲ့ဒီဟိုဝေဟာသပြမာရီအသက်ရှည်တဲ့ပြမာရီဒုက္ခပါပဲလောကသိတ္တထပฏิသန္ဓေတီးတဲ့နေ့အချိန်ကစပြီးတော့ယခုငါတို့ပန်းကုန်းပြီးအချိန်ထိ26နှစ်အိမ်တော်ပြုနှစ်ဆယ်ခုနှစ်တော်ထွက်တတ်တော်80ဝါတော်50ငါးဝါနဲ့အခုပရိနိဗ္ဗာန်စံနေဆိုခြင်းသည်ငါတို့ရဲ့အသက်နဲ့စာလိုက်မယ်ဆိုရင်ဖြင့်ယာဟုတခါသောက်မြတ်သာရှိပါသေးလားဘယ်ပန်းကုန်ပြီလိမ့်ယာဟုတခါသောက်တဲ့ဧတကြီးယာဟုတခါသောက်ဆိုတာဇလုံးကြီးတဲ့အကြာကြီးထဲ့တော့နေတာပြောတာမဟုတ် ဇုံးကလေးနဲ့ဟောတဲ့ယာကုကိုပြီးတော့ရှရုပ်အဲ့ဒီရှရုပ်လေးလောက်တယ်အနာကြောင့်ပြောတာကိုဗျအဲ့ဒီချိန်လေးလောက်ရှိသေးတယ်ဖခင်ရဲ့တက်တန်းဒါကြောင့်ကျွတ်တို့ဖခင်ကိုရောမြတ်ကြီးတွေတက်တော်အတူဆုံးတမ္မာပွင့်ရသဖြင့်ကျွတ်တို့ဖခင်အမတန်ကြည်ညိုစရာကောင်းတနာစရာကောင်းလေးစားစရာကောင်းတော့ဖခင်ဒါကြောင့်ကြည့်ပြမာတွေပန်းကုန်းလို့မပြီးတာပေါ့ ပန်းကုန်းလုံးမပြီးတော့လားတော့စัจ java လာနှခန်းထိနေတယ်ပြိဿနတ်တရားပြမာရီစัจ java လာနှခန်းကိုထိပြီးတော့နေသဖြင့်ရှေ့သို့ရောက်အောင်သူတို့ပန်းလာပြီးတော့မဆင်နိုင်သဖြင့်နတ်တိပြမာရီတရားရေရဲ့လက်နဲ့ကူးပြောင်းပြီးတော့လက်ဆင့်ခံပူဇော်ရတဲ့ပြိဿဒီလိုလက်ဆင့်ခံပူဇော်ပြီးတဲ့နောက်ကျွတ်တို့သုံးလောကထူထပ်သွားပြီးညက်စွာဘုရားသခင်ကိုရောမြတ်သည်
นี่รออนันดากูไม่เหมือนลูกหนอกเมยนี่รออนันดาเบเมนลูกอเปญแม่ถั่วกาบิเหมี่ยวกูเป็นหมี่พี่รอฮ้องูรางูราเนาะๆพะยางาปิดทาเกรอมาเวเนาะๆพะยาบะรีนิพพานสังวินโนมะเถเนาะๆพะยากูงาอเมรเสลุจ้วยปิ่วสุบาละยะกะเน ကုရောငါမမကိစ္စဖို့ကိစ္စအပြစ်တိုင်းမရောက်သောတာဝန်လေးပြန်နဲ့ထားပြတော်မူခဲ့ပြီညဆောဖယားငါကိုထားပြပြီးတော့ပရိနိဗ္ဗာန်ကြွားတော်မရဲငါဒီပါစုကိုအာကိုရပါမတော့လို့မျက်ရည်ဖြင်ဖြင်ကြပြီးတော့ငိုနေတဲ့အချိန်ခါမှာဟဲ့ဤတော့အနန္တာဘယ်သွားသလဲအပြင်းထွက်ပြီးငိုနေတဲ့အကြောင်းကိုလျှောက်ထားတော့ဤတော့အနန္တာကိုခေါ် ชิตาอนันดาเป็นเจ้าปริเทวะมีต้องญาตะนี้ยัสสะพะยาเด้พะยาตะบี้ดอสินองพะยาโกยะคุแก่ซุอัตถะเทซงหลุจ้วยตะมูปิวาดอแลนองพะยาสินีดอโกท่าปิ่ดอมะกิสสะโพกิสสะมะปิซงเงินต้อตะบาลิญะเนท่าแก่ทะพิ่นนองพะยาปริเนิบาสันโอคะบะซูโกเซียพิ่นเนกูกวยะบะมะโด နောင်ဖရာကိုပြုစုရတဲ့ကိစ္စနောင်ဖရာမရှိရင်မသူ့ကိုပြုစုရပါမတို့ဘသူအားထားရပါမတို့လို့အဲ့ဒါလို့လျှောက်ထားတော့ဟဲ့ဤတို့အနန္တာမငိုကျွေးနဲ့မငိုကျွေးနဲ့ခြေသားငါဖရာမရှိပေမဲ့လို့သုတ်ဝီနည်းအဘိဓမ္မာငါဖရာဟောကြားတော်မူတဲ့တရားဓမ္မတွေသည်တင်တို့ရဲ့ဆရာဖြစ်လိမ့်မယ်ခြေသားလို့မြတ်စွာဘုရားကိုရောမြတ်မိန်ကြားတော်မူပါသည်ဒါကြောင့်ခြေသားတဲ့ ငါဖရာအပရိနိဗ္ဗာန်စံသွားမှလွန်သွားမှရှောက်ချင်တာဒီမရှောက်လိုက်ရရှိမယ်မိမိတို့ရှောက်ထားစရာလျှောက်ထားစရာကိစ္စလျှောက်ထားလိုက်ကြလောမြတ်စွာဘုရားမိန့်တော်ညီတော်အာနန္ဒာကလေမြတ်စွာဘုရားတဲ့ကျွတ်တုအတွက်ကျွတ်တုအတွက်ညီတော်နာအာနန္ဒာအားကိုးစရာရှောက်ထားခဲ့နောင်ဖရာမရှိတဲ့အချိန်ခါမှာမာတုကာမတွေဘယ်လိုဆက်ဆံရပါမလဲဖရာ ချစ်သားတဲ့မာတုကာမတွေနဲ့ဆက်ဆံတဲ့နေရာမှာမမြင်ရမတွေ့ရမကြုံရရင်အကောင်းဆုံးပဲချစ်သားညတ်စွာဘုရားမမြင်လို့မတွေ့လို့မကြုံလို့မဖြစ်ဘူးဆွမ်းခံသောအခါအင်းကြောင်းသူလာသောအခါဘုရားတပည့်တော်တို့လူကြတန်းကြတဲ့တကားတော်မကြီးတွေ့နေရမှာဖြစ်သဖြင့်မမြင်လို့မတွေ့လို့မဖြစ်ဘူးဘယ်လိုလုပ်ရပါမလဲဖရာချစ်သားအနန္ဒာတဲ့ เมียนด้วยเปลี่ยนတော့လဲမာတုကာမတွေအစကားမပြောဘဲနဲ့နေခြင်းဒီအကောင်းဆုံးခြေသားမှန်လားဗျာတဲ့စကားမပြောဘဲနေပြန်လို့လဲကြောင်းလားဆွမ်းပူတဲ့လူကြတန်းကြတဲ့ဒကမတွေရကြီးကိုရောစကားမပြောဘူးအာနေသလားဆွန်နေသလားနဲ့အထင်ပြကုန်ပါလိမ့်မယ်ဘယ်လိုလုပ်ရပါမလဲဖရာခြေသားအနန္ဒာတဲ့စကားမပြောဘဲနေတာကတော့အကောင်းဆုံးသင့်ဥစားမဲ့ဘလူးမဟုတ်သင်စကားပြောရတာကမြတ်သေးတယ်တဲ့ သို့တော်လည်းပဲဆွမ်းဖို့ကွမ်းဖို့လူကြတန်းကြတဲ့ဓကမတွေမပြောပဲမနေရလို့ပြောကြတော်လဲအမေအယွယ်အမေနှမအယွယ်နှမအမအယွယ်အမဘယ်လိုပဲဖရာကိုတော်မြဒီလိုပဲခွင့်ပြုခဲ့တော်လဲအမေမဟုတ်ဖဲနဲ့အမေစိတ်ထားရမှာမလွယ်တော့ပြီအမမဟုတ်ဖဲနဲ့အမနှမမဟုတ်ဖဲနဲ့နှမဖရာထားခိုင်းပေမဲ့လို့ပုထုရှင်တတ္တဝါတွေအမတန်ခဲညဘာသောကြောင့် မာတုကာမရေနဲ့နီးစပ်ပြီးတော့လာရင်ဖြင့်နီးစသွားကြတာပါပဲဗျာတို့မှန်လားပြိဿကြီးမှန်ပါဗျာမြတ်စွာဘုရားကတော့တစ်ချက်လုံးမိတ်နဲ့စကားမပြောအကောင်းဆုံးမတွေ့မမြင်အကောင်းဆုံးနဲ့သို့ပါတော့လေတရားနာပြိဿကြီးဘုရားကိုယ်တော်မြတ်တဏှာတော်မူသဖြင့်ညီတော်အာနန္ဒာလျှောက်ထားတာကိုဆက်ဆက်ပြီးတော့သူ့အစ်ကြနဲ့မိတ်သွားသောကြောင့် ยะหังบวรีมาตุกามะญาญิอปอไนตาธนาโรมะยุ่ยเลยอปิโรปริยัตติปริปัตติปริเวราตาธนาซุ่ยยาผิดจินจ่องชิองจินไหนเนปกโกรีเมปิโรดีบวรเนอายุทุ่งไหนยะบาดีมั่นละเพศัจจีเอรี่โลเมสสอพะยากุโรเมผีจ้าโรมูปีนอกฮ้อเมสสอพะยากุโรเมจีอีรอดะตมะปะวินซาเหยิงวะบิยะลุงนอซุ่งไม่ลุ อีโรอนันนามติโลปรินิพพานสันนามะโลศีลุดาพะยามัสสะพะยาปรินิพพานปิวะละพะยาเอ้อีโรอนันนามัสสะพะยาสังวินซานี่เด้เฮ้
Now, need all that come out of my chubby, or never think another Yarna Zangu wins out of movie. Never think another Yarna Zangma, maybe I've been seeing Yarna, but Mazangu wins Ali. Now, but Mazama, Dutia Zanta Diazama. Set out as saying I was singing nine though, piece of work and I saw a game on Yazoki. We keep a year at two Harley. Gary, not done a lady in the Anna Pita. Any Gary, not done a lady in Otamavati when Zabiro set out as I was singing though, piece of work and I we keep a so night. Be Karate Yaru ya Niro Ratisago, I don't do though. Maha, we bet. But Tama of the Kariga of Yagada do cut this up here. Hey, I could on Yaji, but he never Samya no movie. No dog, who gave that? Yeah, good on Yaji, but he never son is who you may. Mahabatawi, Yaji, Gale, Otis, the Gedo, Nihilo. Napiama, a pound of Galeve, the jamming a salupoli. And is our thing at our Ubadawaya Ramino, opposite one little Zandi Tate, and Ubadamo to call the jamming Ale, got her in at two yellow. Jamari got her in at two yellow. Jahanda Regal, a pee, got her on Yazwane. Hilo, Julian, be the Chekama, Nido, Ananagale, now Payashunian, the Roji, ah, a paddle capito. Now Payashu, sweet, you a good Maluma shake. Hari Niro Anana Goye Sestaji Pitwa Vilabha. Now Vayama Shilo Shi, Pazu Vyana Pito Ye Kayava Mato. Now Vayama Shi Ye, Pazu Ye Da Vipari Khyari Thang Sao Vito Nau Ka Layava Mato. Now Vayama Yana Pito Ye Jare Ache Dai. Hari Niro Pazu Gozo Vito Pyudu Yamale. Lo Jwe Yamale Vayalo Niro Anana Ngo Jwe. ဒီလိုမျက်စောဖရာကိုရောမြတ်ကြီးအားငိုကျွေးပြီးတဲ့အချိန်ခါမှာပြောကြပါစို့တရားနာပိဋကအဇတတ်ဖက်ကပြန်ဆဲရဥမာကိုပြိဿကျွတ်တူဇဝူရိတ်တဲ့ဂျွန်းလို့စေချောင်းဝလာတိုက်တဲ့တော့ဘယ်သူမှမကြမရှိမဟာဝတ္ထဝိမြကြီးကဒါရတ္တသမေကလေထိုမျက်စောဖရာကိုရောမြတ်ပြိနေပါပြုတော်မူသောဆုံး၌ဝိဇနာသောဟောထိပ်ပါလိတောက်လောင်ဝယ်ရှိသော လောမဟာတော်ကျည်မွေးရထလာသောဘူမိစာလောမြေလုံးချင်းသည်အဟောတိဖြစ်ရရှာလေပြီဒေဝဒုဒရဝီတောဟောနတ်စီကြီးတို့သည်ခလိန်သူဒိန်ဒိန်မီဆွဲအသာဟဲ၍ရာဤခွဲ့ဩဇာလေးကုန်သည်ဒီလိုမဟာဗထဝီမြေကြီးလှုပ်ပြီးတော့တတောင်းလောကရမကြားသူမရှိမသိသူမရှိဖယားပရိနိဗ္ဗာန်စံနေဆိုတဲ့တည်းတရားနာပိဋကတ်ကြီးအဇာတတသိအောင်ပြောဖို့အခွင့်ဆိုင်လာကြတော့ဩပုထုဇဉ်ထဲမှာဒါယကဒါယကရီထဲမှာအဇာတတလောက်ဖယားကိုကြည်ညိုတာမရှိ တို့ဘုရင်အဇာတတအဖယပရိနိဗ္ဗာန်စံနဲ့အကြောင်းဒီတိုင်းပြောလို့တော့ဖြစ်ဘူးနှလုံးကွဲပြီးတော့ဝင်းတွေကအပူထက်ကြောင့်ဒကောင်လုံးချစ်ချစ်တောက်ပြီးတော့လောင်ကျွမ်းပြီးသွားနိုင်ကြရရှိတယ်ကျင်းသုံးကျင်းတူးတယ်ကျင်းသုံးကျင်းတရားနာပိကလေပင်လောင်ရောက်တဲ့ကျင်းကျင်းသုံးကျင်းတူးပြီးအဲ့ဒီထဲရွှေတွေနဲ့နောက် နိုဒန်းနေတင်လဲတွေသဂါတွေပြားရည်တွေနဲ့ရော့နှုတ်ပြီးအဲ့ဒါအပြည့်ထည့်ပြီးတော့အဇာတတမင်းအားပရိယေဖြင့်ဘရောဥတင်၍တွင်တဲ့ကိုချပြီးတော့လယ်ဝင်းထီတယ်ဗျာအဲ့ဒီချိန်ကျမှမျက်စောဖရာပရိနိဗ္ဗာန်စံနဲ့အကြောင်းကိုသူပြောပါလားပါဗျာတဲ့ တော်တော်ကထူထားသဖြင့်မျက်စောဖရာပရိနိဗ္ဗာန်စံဝင်ပါပြီဖရာဒီတဲ့တင်းစကားနားလဲကြားလိုက်ရောပရိသတ်ကြီးဟင်းလို့ဆိုပြီးပါမမေးနိုင်ဘူးဟောမေ့သွားလိုက်တာသူထဲ့ထားတဲ့ကျွင်းတွေကတင်လဲစကားပြားရည်တွေနဲ့ရောထားသောစတုမလို့ကျင်းကြီးလေးအခိုးတွေထွက်လာ
အခိုးတွေအခိုးတွေတထောင်းထောင်းထွက်လာအမတန်ပြင်းထန်တယ်တော့အကယ်၍သာအဇာတသက်ကိုအပြင်းမာထားပြီးတော့ဒီတိုင်ဖျားပရိနိဗ္ဗာန်ပြုတဲ့ဇကားကိုကြားလိုက်ရမယ်ဆိုရင်တကောင်လုံးမိခုံခုံတောက်ပြီးတော့လောင်ကျွမ်းသွားနိုင်တယ်အဲဒီကဲ့သို့ဇတုမလူကြီးကြီးအကောင်လုံးစုပွက်ပြီးလာတော့မှအဲဒီကျင်းကနေပြီးတော့ဟိုဘက်ကျင်းပြောင်းဟိုဘက်ကျင်းနဲ့ကြတော့သရိယဟဲ့မင်းကြီးများဘာပြောလိုက်ကြတာတို့မလာပါဗျာသုံးလောကထုထားအတုမရှိမြတ်စွာဘုရားပရိနိဗ္ဗာန်စမာပြီတဲ့ဘုရားဟင်းအမလေးပဲလို့ပြောလိုက်ကြတာတို့ဟဲ့သူမေ့သွားဗျာယောလစ်သွားဗျာယောအာသတုမရူးကျင်ကြီးတဲ့အခိုးတွေထားလာဗျာယောဟိုဘက်ကျင်းပြောင်းလိုက်ရဒီလိုတရားနာပြီးသာကြီးကျင်းနေပြောင်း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 ပြီးအပူငိမ့်သောခါမှဘုရားကိုယ်တော်မြတ်ပရိနိဗ္ဗာန်စံတဲ့အကြောင်းတိတိကြကြလဲကွဲကွဲပြပြတိလိုက်ရောဟေးကိုကျိုးနေပါဖြင့်လားရွှေတော်ကြီးပြောပါဖြင့်လားမောင်မင်းတို့အကူရမဲ့ပြီးနေလုံးကြီးကွဲဖို့မောင်မင်းတို့ငါဤအကူရဖြစ်သောဘုရားနဲ့တကိုင်းနဲ့ပြတဲ့ငါဖခင်ကြီးဒေဝရဇကနားထောင်ပြီးတော့ငါတကြီးတတ်တဲ့ကိစ္စတော့အပူမီတွေတောက်ပြီးတော့စိတ်နောက်ခမငါဒုက္ခဖြစ်နေတဲ့အခိုက်ဒီဒုက္ခတွေကိုကဲတင်တော်မူခဲ့တဲ့အပူမီကြီးအောင်ပြုတော်မူခဲ့သောမြတ်စွာဘုရားခုတော့ကွယ်ဘုရားမရှိရင်ခိုးကိုရမဲ့ပါဘို့လားအကူရမဲ့ပါဘို့လားမြတ်စွာဘုရားတပည့်တော်ဘယ်လိုလုပ်ပြီးတော့ဖြေရမတော့ဟဲ့ငါကိုတရားဟောတဲ့မြတ်စွာဘုရားကိုတော်မြတ်ကြီးတရားပြတဲ့နေရာဇီဝကတည်းရဲ့ဥယျာဉ်ဆုံးငါသွားမယ်ငါသွားမယ်ဘုရားကိုတော်မြတ်ကြီးငါကိုစောင့်မျှော်နေလိမ့်မယ်လေတရားဥယျာဉ်ဆုံးဇုတ်ပြီးနောက်ကလိုက်ကြရထိညာရအဲ့ဒါလိုထိညာတော့လေတရားဥယျာဉ်ဆုံးရောက်တရားဥယျာဉ်ဆုံးရောက်တဲ့အခါမှာလက်အုပ်ချီလို့သူ့အတရားဓမ္မဟောပြတဲ့နေရာနာရောက်တော့ဗုဒ္ဓမြတ်စွာစိတ်နေရကောင်းဟာနိဗ္ဗာန်သွားစရက်ကြားရသည်တွင်မြတ်စွာဘုရားပရိနိဗ္ဗာန်ဆန္ဒတောင်းတပြီတော့ကြားလို့မြတ်စွာဘုရားတပြီတော့မရှင်တော့ပါဘူးဗျာဗုဒ္ဓမြတ်စွာစိနေရကောင်းဟာနိဗ္ဗာန်သွားတဲ့ကြာရသည်တွင်ငါဘယင်မှမရှင်သာအာဝဟာအပူပွားဟာ၍တဏှာကြီးညို့မြတ်စွာဘုရားကိုရုဏာကြီးကိုကြည်လဲကြည်သူတဲ့တဏှာလဲတဏှာတဲ့ဘုရားတပြီးတော့ခိုးခိုးရောက်မယ်လို့အရှင်မယားဟောညွှန်ပြတဲ့တရားဓမ္မတွေဟောဒီနေရာဟောင်းလေးလာပြီးတော့ဟောကြားတော်မူပါဦးဘုရားလို့ငါဘယင်မှမရှင်သာအာဝဟာအပူကွာဟာ၍တနာကြီးညိုထိုးထိုးဓမ္မဟောညွှန်ပြလျက်တက်တာစေရာမိန်သာနွေမြတ်ခုတိုင်ကြဟာလို့တနာလှဲ့ပါလျောက်ထားပါသည်ကျွတ်တော်မူပါမြတ်စွာဘုရားဟောပါလေတပည့်တော်ဟောနေကြပြတော်ဒီတရားဥယျာဉ်ကြွားပြီးတော့တရားဓမ္မပြတော်မူပါဦးခင်ဗျာတပည့်တော်အဖေကိုတတ်ခဲ့တဲ့အဇတတတ်ကိုကယ်မတော်မူပါဦးခင်ဗျာလို့အဖေကိုတတ်တဲ့အဇတတဘယင်မှာဘုရားဟာမြေကိုဟတ်တဲ့ဆရာအတက်တင်တော်ချင်းမဟာဝါလို့ဒီဝရတင်ပေးတဲ့ပညာတွေတပည့်တော်အထင်မှားပြီးတော့မြတ်စွာဘုရားမာကြီးကြီးမကမှားခဲ့လို့ဘုရားရှင်နဲ့တွေ့တော်လဲနိဗ္ဗာန်မဲ့ဖို့မရပြစ္ဆန္ဒန္တရိယကံကြီးကြောင့်တပည့်တော်ဒုက္ခကောင်းကြီးကိုအပူအေးအောင်တရားပြတော်လဲယခုတော့တပည့်တော်ပြစ်ပြီးတော့ကြွသွားပြီလားဘုရားရဲ့လို့အဖေကိုတတ်တဲ့အဇတတဘယင်မဖျားမြေကိုဟတ်တဲ့
ဆရာဝတ်တက်တင်တော့အထင်မှားပါလို့အရှင်ဖယားကိုမကြည်ညိုလိုက်တာနဲ့တပြီတော့လေသူ့အားချတော့ငါဖယားဆိုတာပဲဒီမှာမသိဘူးဖယားအဲ့ဒီချိန်မကြည်ညိုလိုက်လို့သူ့ပဲပါပြီတော့အမိတ်တရားတွေဖြစ်ကုန်ပါတော့ဖယားအရှင်ဖယားကိုမကြည်ညိုလိုက်တာနဲ့ဒီလိုမိုက်မိပါသည်ဖယား အာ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 
ตาอู้ยินเนี่ยหงูล่ะปรมีธรรมลงอปูรวยก็ตกเขว่าทะเพนอกตะคาท่องญาหาโลตะนาเยพะยาอาหมั่นเมหึจั่วเกว่าพะยาพะยาตะวิราวตะนาทะเพจั่วโลมูเกว่าพะยาอะมะลีงูตะกูเปียอะซาตะเปตะปะสูโร ဇာတသပေးသပသူတို့ဟိုင်ငိုပြီးတဲ့နောက်မောင်မင်းများအာကိုရမဲ့သောမြတ်စွာဘုရားမရှိတဲ့နောက်ဘုရားကိုရောမြတ်ရဲ့ဓာတ်တော်ကိုငါကိုယ်ခွေမယ်ဟဲ့ကုသိမ့်တာယောမာလာမင်းများရဲ့ထံသို့လာစစ်တတ်နဲ့ချီပြီးတော့ဓာတ်တော်ကိုတောင်းမယ်ဟောအဇာတသဓာတ်တော်ကိုတောင်းပေးသပါတောင်း တဝန်စာလွှာနဲ့ညိုဓာတ်တော်ကအဇာတသတင်တောင်းတာလားဆိုတော့မဟုတ်ဘူးရာဇဂျူအဇာတသနောက်ဝေသာလီကလေးဆွေမင်းများကလည်းစာနဲ့ဓာတ်တော်တောင်းနောက်ကပိလဝတန်တေကသာကီဝင်မင်းများကလည်းတို့ဖရာရဲ့မင်းမျိုးတဲ့သာကီဝင်မင်းမျိုးဖြစ်ချင်းကြောင့်ပေးကြနောက်အလကပဘူလာမင်းများကလည်းတောင်းနောက်ရာမယွာကောလိယမင်းတွေကလည်းတောင်း နောက်ဝိထာတိပတိုင်ပုံနာတွေကလည်းတောင်းနောက်ပါဝါပြီမာလာမင်းတွေကလည်းတောင်းအဲ့ဒါလိုတောင်းပြီးတမွန်ဆန်လွှာတွေနဲ့လာကြတော့လေကုသိန်နာယုံမာလာမင်းများကဟေးဘာလို့ဝေးရမှာလဲကွာတင်တို့မှအမိနို့ရေဆိုသလားဒိုလဲအမိနို့ရေဆိုတင်တို့မှလူလာဒိုလဲလူတင်တို့မှယောက်ျားလာဒိုလဲယောက်ျားတင်တို့မှတတ္တိရှိလာဒိုလဲတတ္တိရှိမပေးဘူး မပေးဘူးဆိုပြီးတော့အကြောင်းပြမပေးဘူးဆိုပြီးတော့ဓာတ်တော်မပေးနိုင်တဲ့အကြောင်းပြန်လိုက်ရောပြိတ္တခုနှစ်ပြီတော်မင်းနေဇွတ်လာကြဒီလိုခုနှစ်ပြီတော်မင်းနေလာကြတော့ခါတကယ်၍တရားနာပြိတ္တအဲ့ဒီနေရာဖြံပြီမဲ့လူမရှိလို့သာစစ်ဖြစ်ကြရင်လေကုသိန်နာယုံမာလာမင်းနေကနိုင်မာတဲ့ဗျဘာလို့နိုင်မာလို့ဆိုတော့သူတို့အသင်ပင်းနေကများတကူပြိတ္တဒီလိုနဲ့ခုနှစ်ပြီတော်မင်းနေလာပြီးတော့နင်လာငါလာတဲ့ ခုတ်ချက်ချက်တက်ကြမဲ့အဖြစ်ကိုဒေါနဆရာပုံနာကြီးကနေပြီးတော့ဓာတ်တော်ဝေမယ်။မင်းအပေါင်းတို့တင်တို့ဆရာငါပြောသောစကားကိုနားထောင်ကြခုံတော့ငါတို့ကိုယ်ခွဲရဖြစ်သောသုံးလကုသုံးလကထိုတာတပြင်းညွတ်စွာဖျားသည်ခန္တီဝါကြီးစသောဇတ်တော်၏အတိတ်ပြန်ဟောတဲ့အချိန်ခါမှာဘုရားကုရုဏ်မြတ်သည်ခန္တီပါရမီဖြည့်ခဲ့တဲ့အကြောင်း အမြဲတော်သာမထားတဲ့အကြောင်းဒါကြောင့်မင်းအပေါင်းတို့အမြဲတော်သာမဖြစ်ကြလေနဲ့ငါခွဲဝေပြီးတော့ပေးမယ်ဟောမြတ်စွာဘုရားကုရုဏ်မြတ်ရဲ့ဓာတ်တော်ဒီကိုခွဲဝေမယ်ဓာတ်တော်ကလည်းတရားနာပရိသတ်ကြီးကျွတ်တူပထမဆုံးအဲတာရုကိလသူရင်ကျင့်ပါတာကခုနှစ်ရက်ပရိနိဗ္ဗာန်စံဝင်တော်မူတဲ့နေ့ကကျွတ်တူအဲတရား၄၀နဲ့ရှိခုတရား၄၀ရှိခုပရိနိဗ္ဗာန်စံဝင်သောခါကဆုံလပြေအင်္ဂါနေ့က
ဘုရားကိုယ်တော်မြတ်ကိုခုနှစ်ရက်တိုင်တိုင်အလောင်းတော်ကိုပူဇော်တဲ့သာရုကိလနာသဘင်သာရုကိလနာသဘင်အပိမတရားနာပြိတ္တဓာတ်တော်ကိုကျွတ်တော့မကြခင်မီးတင်ပြီးရှို့တဲ့စိတကတတဟကခုနှစ်ရက်၎င်းတော့ဓာတ်တော်ကိုပူဇော်တာကကျွတ်တော့ခုနှစ်ရက်အ
အဲ့ဒီလိုခုနှစ်ရက်ဆိုတော့နယုံလာဇန်၅ရက်နေ့မှာဓာတ်တော်ဝေပြီးမယ်ကိုဒီဓာတ်တော်တွေကလည်းတွတ်တုတ်တံပိဏအတံပိဏနှစ်ပြိုးကွဲပြီးတော့ထားခဲ့အတံပိဏဓာတ်တော်ဆိုတာကစွဲတော်က၄စုညာယောက၂ချောင်း၂ဖူးတင်းจิตတော်က၁ချောင်းအဲ့ဒီဓာတ်တော်ခုနှစ်စုသည်မကွဲမပြားရှိလို့အတံပိဏဓာတ်တော်တဲ့ကြံတဲ့ဓာတ်တော်တွေကြတော့ပဲနောက်စေမှုန်ရင်းစေဆန်ကျိုးစေပမာဏအစိမ့်စိမ့်မှွားမှထားခဲ့တယ်တရားနာပိဋကကိုကျွတ်တူနှစ်တင်းလောက်ရှိရှစ်စိမ့်ဆိုတော့နှစ်တင်းနေပါလေပိဋကကြီးတင်းကိုပဲနှစ်စိမ့်ဟင်လေးစိမ့်တင်းကိုပဲနှစ်စိမ့်တို့ဒါပြင်လေးစိမ့်ဆိုတော့ပဲနှစ်တင်းတို့ဟောငါငါနေပါဦးဒီမှာတည်င်းကို၄စိတ်၈စိတ်ဆိုတော့ဘယ်နှစ်တင်းတော့အဲနှစ်တင်းနှစ်တင်းမျက်စိမလည်နဲ့ငါကလည်းသူများချင်တာတွေသာမြင်တာကိုယ်တိုင်ချင်းကြည့်ဦးတာမဟုတ်ဘူးနော်တော့တရားနာပိဿဟို၄ပြီကိုဘာခေါ်တော့တစ်စိတ်၈ပြီကိုအဲ့ဒါနှစ်ခွဲတည်င်းဆိုတာကိုမှန်ရလားမဆိုးဘူးမဆိုးဘူးကြလားဟုတ်ကျုပ်ကဆန်ဆန်ရောက်စားအောင်လို့စဉ်းစားကြည့်ရလားဆန်ရောက်စားအောင်ဆိုကျောင်းကလည်းတရားနာပိဿရေအလုံသမားတွေပါတယ်ဆံကလည်းတဲကုန်နဲ့ရောင်းစားဘူးမရှိပါဘူးမလွယ်ပါဘူး gain ဒီတော့ကောင်းပြီတရားနာပိဿအဲ့ဒီနှစ်တင်းမြတ်လောက်တော့ရှိတော့ရှစ်စိတ်တော့ဓာတ်တော်လေးအကုန်ခွဲဝေပြီဒီထက်တရားနာပိဿရဲ့ဩဒေါနာပုဏ္ဏကြီးကလက်ရဆွဲတော်ကို तू ကခေါင်းပေါင်းနဲ့ထိုးပြီးခိုးထားပါရောခက်တယ်သခိုးကလည်းနေရာတကာရှိတာဟောဓာတ်တော်ကိုအရေးတဲ့ तू ကခိုးထားတာအဲ့ဒါတရားနာပိဿတရားမင်းကကြည်လိုက်တယ်လေဘယ်ရောက်နေပါလိမ့်ဆိုပုံနာကောင်းတဲ့ရောက်အဲ့ဒါတကိုးတော်နဲ့ယူထားတကိုးတော်နဲ့ယူထားတာတကိုးတော်နဲ့ယူထားတော့မဲပုံနာကဟန်ကြငှတော့အမျက်ဆုံးရပါဟလို့အဲ့ဒါလို့မင်းနေမင်းနေအကုန်လုံးဝေပေးလိုက်တာသူ့အတွက်အမဲခေါင်းပေါင်းလေးဖြုတ်ကြည့်လိုက်တော့ရှိဘူးမရှိတော့ဘာမှမကြံတဲ့နောက်ဆုံးသူဓာတ်တော်ဘု து ရှိမှလည်းတောင်းလို့မရတဲ့နောက်တရားနာပိဿအဲ့ဒီဒေါနာပုံနာကြီးကလေဟိုကျွတ်တူဓာတ်တော်ထဲတဲ့အိုးကလေးပဲသူ့ယူတာဒီထဲမောရိယပုံနာတွေကလာသေးတရားနာပိဿမောရိယပုံနာတွေကြတော့ဓာတ်တော်ဝေပြီးမှရောက်လာတော့သူတို့ကတော့ဟိုစံတကူမိသွေးတွေပဲကူးခွေရမိသွေးတွေပဲကူးခွေရတရားနာပိဿဒါကြောင့်ဓာတ်တော်ဝေတာဟာနေုံလာစား9ရက်နေမှပြီးဆုံးပါတယ်ပိဿဓာတ်တော်ဝေတာဘယ်တော့ပြီးတော့148ခုဂိမ်မှန်တဥရုကဆုံလာပြီအင်္ဂါနေ့မှဖယားကိုတော်များပြိဋိဘဇံယုံတော်မူပြီးတဲ့နောက်နောတာရုကိလနာစိတကတာရုကိလနာတတဟစိတကတတဟဓာတုပူဇာတတဟခွန်သုံးလီပေါင်းပြီးတော့နေုံလာဇန်9ရက်နေ့မှာဓာတ်တော်ဝေတာပြီးဆုံးပါတယ်လို့ဆိုတဲ့နောက်ဆုံးဌာနီလွမ်းမြည့်ရီကိုမပြီးပြီးအောင်ကျန်းနေရက်မှာဇိုးလို့ခတ်စီစီနဲ့ခေါ်လိုက်တဲ့နောက်ပိုင်းတော့အတော်လေးပြင်းကုန်ထမရဲ့ပြင်းမူလားပြိဿမပြင်းရင်စိတ်ချမ်းသာသေးတယ်စိုးစောပိုင်း original တွေအော်ရုံကဟဲဟဲဟီဟီနဲ့ဟောတရားအကွက်စီအောင်မင်းမရရလေးဟောပြန်တော့လည်းငိုက်ချင်းသားနဲ့ရိုင်းချင်းသားနဲ့ဒါပေမဲ့လို့လည်းတရားနာပိဿကြီးအခုချိန်ထိနေတယ်ဆိုရင်မငိုက်လို့နေတာပါငိုက်ရင်မနေပါဘူးမှန်ရင်လားပိဿကြီးပိဿကြီးငိုက်သလားအဲ့ဒီလို့သာပြောပါငိုက်လည်းမငိုက်ပါဘူးမှန်ရင်လားပိဿကြီးကဲမေတ္တာပို့ရအောင်ဆိုကြဗျာတကဘာလုံးမှမြတ်တတာချမ်းသာကိုစိတ်မြဲပါစေအာလောယနေ့ရကြွရောက်လာကြတဲ့တရားနာပိဿကြီးချမ်းသာကြပါစေအာလောယနေ့ညကြွရောက်လာကြတဲ့တရားနာပိဿကြီးချမ်းသာကြပါစေပိဿတရားပွဲဘယ်နှညမြောက်တို့14ညတောင်ငူမြို့1338ခုတပေါင်းလာဇန်2ရက်နေ့သူဓမ္မပရိယတ်တိဇာပြံဘွယ်ကြီးစပြီးတော့ဟောလာလိုက်တာ14ရက်14ညမြောက်တကုံတိုက်ရှိတောင်ငူမြို့နဲ့တရားဘွယ်ကြီးဒီဏိကုံးချုပ်ပါသဖြင့်အိမ်ပြန်ရအောင်သာဓုကြဲကြဲလေးခေါ်ဖို့ကြိုးစားထားပါဗျာဒါကြောင့်နေဝတန်တူသီခရွေသာပြန်ကြပြီတော့နိဝတ္တုမေတ္တာရေပခာဖြန့်လိုက်မယ်ပြပရာတွေဝေးရကမြန်းစီရောခြေသာဆွေကလျှံပြီးကိုစိတ်နှမြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့
ပြောင်းကြစေကုန်သတည်း